ဒီနေ့အစဉ်ဆုံးမလုပ်နေတဲ့အတန်းကအကြောင်းပြောနေပါတယ်နော်။သံသမဆင်းသေးဘူး။မြင်ချင်းရခြင်းဆိုတဲ့နှစ်ပတ်မှလုပ်ပြီးတော့ဆန္ဒရရှိပုံပဲ။မိမိတို့ကိုယ်တိုင်တတ်တယ်ဆိုတာလည်းမမြင်ဘူး။မိမိတို့တည်းယူရပြီးတတ်တယ်ဆိုတာလည်းမကြားဘူး။ဒါပေမဲ့တန်တရားရှိနေတယ်ဖြစ်လို့လေ။အဒုတိယတော့အရာဒေသတွေမှာကမတတ်မပြောခွင့်နဲ့တရားဖို့ဆိုတာအခက်အခဲကြီးများစွာရှိတတ်ပါတယ်နော်။ဒါကြောင့်ခမင်းဝိနည်းမှဒီစေတ္တတခုပါလာပြီဆိုလို့ရှိရင်တော့တန်တရားတော့မဖြစ်တည်မှုလားဒေါဒေကအလိုက်ဖြစ်တယ်ဆိုတော့နော်တန်တရားဖြစ်ပြီးမှလည်းနဲ့မိမိကတန်တရားမရှိပါဘူးဆိုကိုယ့်ကိုယ်ကိုလိမ့်ပြီးစားလိုက်ခြင်းလို့ဆိုရင်ဘာဖြစ်လဲစားလိုက်တဲ့ပုဂ္ဂိုလ်အလုံးလူဖြစ်ခဲ့ရင်တော့ပါဏိပဒကထိုက်ကြပါတယ်နော်ဒီဟန်တော်များအဖို့ကြတော့တန်တရားရှိခဲ့ရင်ဘာဖြစ်လဲဣဒံဘိခေတုနာဝတ္တိဣဒံဘိသောအစွမ်းနံပါးမှလွတ်၍တန်တရားရှိသောအတ္တငါကိုလည်းပဲတခေတုခံယူအံ့သောဟာနဝတ္တိမဟာပါပိ။တန်တရားဖြစ်လို့တဲ့အတ္တဖြစ်ခင်အစုခံဖို့ရင်အတွက်တော့မအပ်ဘူးနော်။ယံယောအပရိသေတိတံဝတ္တိယံအကျင့်အတ္တဂတိကအေဝံဤသောအပရိသေတိတယုံမတန်တရားမရှိတံထုကတောသောအတ္တငါတိကဝတ္တိယဟနောတုအာအဆပါပေ၏။တန်တရားတကယ်မရှိတာပြောတာနော်။ကိုယ်ကိုယ်ကိုလိမ်ပြီးတော့တန်တရားမရှိပါဘူးဆိုတဲ့လုပ်တဲ့ပုံစံမျိုးကတော့အပတ္တမှာပဲယဟန်ဖြစ်နေလူဖြစ်လေ။အထက်ရပါဏိပဒကံတော့ဖြစ်ပါလေနော်။သစီပါဏတိမနုဿာကတ္တမဘာတိနခဏဓာတိဘုသိတောဓမ္မတံသုတ္တဝနိဟိတံဖတ်တိဘိက္ခုနာအထာယကတံအမေဟိအတ္တနောအထာယဝရဇယုတ္တဒိနာဝအထာယကတံဘုဒ္ဓမန္တဝါကပ္ပယမေဝလပိတ္တဝဘိက္ခုနံအတ္တယသမ္မာတိတံတိဝတ္တံတိကပ္ပတိသစေကိယတိမနုသတ္ထလူတယကတယကမတုကဗန္ဒီအရှင်မြတ်တို့ဖြင့်ကတ္တမအပေကြောင့်ကြောင့်နဂနထအလူမခံယူကြပါကုန်သည်ဤတိဤသောဘုဇိတဝမင်းမြေဖြောထကြကုန်၍ဓမ္မထံထိုအကြောင်းကိုသုတ္တဝကြားရကုန်သည်ရှိသောဗန္ဒီအရှင်မြတ်တို့ဖြင့်ဣဒံဤအတ္တငါကိုဘိက္ခုနံအထာယယဟန္တောတို့၏အလုခဏကတံပြုပြင်စီမံဖြင့်ထာအတိကမဟုတ်ပါ။အာမိဟိဗျာတပိယတောတိအတ္တနောအထာယဝါမိမိရဲ့အတွက်ခံ၎င်းဒါသယုတ္တဒိနဝအထာယမိမိရောက်ကြသတဲ့ပုဂ္ဂိုလ်တို့အတွက်ခံ၎င်းကတံပြုပြင်စီမံဖြင့်ထာအပါပေ၏။တပိယတို့ကဒီအတ္တငါတွေကိုတပိယတို့စားဖို့စီမံထားတာယဟန်ဒီအတွက်ရည်ရွယ်ပြီးစီမံထားတာလည်းမဟုတ်ဘူး။ဒီနေ့မင်းကြီးရောက်ကြအစရှိတဲ့ဧည့်သည်အလို့ငါစီမံထားတဲ့အတန်းကားတာဖြစ်ပါတယ်အရှင်ဖျားတို့အဲ့အတွက်တပိတော့ရည်ရွယ်ပြီးတော့စီမံထားတာမဟုတ်ပါဘူးတကယ်လေယဟန်တော်တို့အဲ့အတွက်မရည်ရွယ်တယ်လို့ဖြစ်ရနော်မိမိတို့ဇာတ်ကိုဆိုပြီးတော့မိမိတို့မိမိတို့တတ်ဖြတ်ထားတာဖြစ်ချင်းဖြစ်ပါစေနော်သို့မဟုတ်ဧည့်သည်တောင်းတဲ့မင်းကြီးရောက်ကြအစရှိတဲ့ဧည့်သည်တို့အလို့ငါတတ်ဖြတ်ထားတာလည်းဖြစ်ချင်းဖြစ်ပါစေမှန်းနေခဲ့ရင်ပေါ့ယဟန်တို့အဲ့အတွက်ဆိုတဲ့ရည်ရွယ်ချက်ဥတည်ချက်မရှိဘူးယောဂီတို့အတက်ဆိုတဲ့ညီငယ်ချက်ဥတည်ချက်မရှိဘူးမရှိခင်ရင်ဘာဖြစ်မလဲနောက်တစ်ခုဘုဒ္ဓမန္တဝါကပ္ပယမေဝလပိတ္တဝဘိက္ခုနံအတ္တယသမ္ပါတိတံတိဝတံတိဘုဒ္ဓမန္တဝါဘုဒ္ဓမန္တကိုလကောင်ဝါအလိုလိုဖြစ်ပေါ်လာတဲ့အတ္တကိုလကောင်ကပ္ပယမေဝအစ္ဆတိကိုသောလည်းလပိတ္တဝရရှိ၍ဘုဒ္ဓမန္တဝါကပ္ပယမေဝအစ္ဆတဲ့အလိုလိုဖြစ်ပေါ်လာတဲ့အတ္တကိုသောလည်းလပိတ္တဝရရှိ၍ဘိက္ခုနံအတ္တယယဟန္တောတို့၏အလိုဟာသမ္ဗာတိတံစီမံ၍ထာပိ၏ဣတိဤသောဝဒံဒီလျောက်ထားကြပါကုန်မူကကပ္ပတိအပ္ပဝိ၏ဒီအတ္တငါဟောဘုဒ္ဓမန္တယဟန်တော်တို့နှင့်အဆက်နေတဲ့အလိုလိုဖြစ်ပေါ်လာတဲ့အသာဖြစ်ပါတယ်ဒီအသာကိုတပည့်တော်တို့ရ၍ယဟန်တော်တို့အတွက်စီမံပြီးထားခြင်းဖြစ်ပါတယ်လို့လျှောက်ထားခဲ့တယ်ဆိုရင်လည်းထိုအသာသည်အတ္တဒီတော့ဒီနေရာမှာလူတကာတော်ဝရီကမိမိတို့ဇာတ်ကိုအတွက်ဆိုတဲ့ဖြည့်စင်ဖြောင်းစင်းတဲ့စိတ်ဓာတ်ယဟန်တော်တို့အတွက်ဆိုတဲ့ဤရဲ့ချက်ဥတည်ချက်မပါဘဲနဲ့တက်ပြန့်စီမံပြီးတော့မှချက်ပြုတ်ထားတဲ့အတားဆိုလို့ရှိရင်လေကြုံကြိုက်လို့ယဟန်တော်တွေကိုဆုံးခံကြွလာတဲ့အခါတွေ့လို့လောင်းနေတာဆိုရင်လည်းအတ္တ။သို့မဟုတ်ဧည့်သည်တောင်းတဲ့အဆက်ရှိတဲ့မိမိယောက်ျားအဆက်ရှိတဲ့ပုဂ္ဂိုလ်တို့အဖို့ဤရဲ့ပြီးတော့တက်ပြန့်ပြီးစီမံထားတဲ့ချက်ပြုတ်ထားတဲ့ကိုရောကလည်းဆုံးခံကြွလာတော့ကြုံကြိုက်ခံနဲ့လောင်းထုတ်လိုက်တဲ့ဒါမျိုးဆိုရင်လည်းအတ္တ။သို့မဟုတ်ဘုဒ္ဓမန္တကပ္ပယအစ္စနေတဲ့အတ္တအလိုလိုဖြစ်ပေါ်လာတဲ့အတ္တဒီအတ္တကိုရရှိတဲ့အချိန်ကမှယန္တာတို့အကျုပ်ဟန်စီမံဖြတ်ပြုတ်ပြီးထားတယ်ဆိုရင်လည်းအဲ့ဒီအတ္တဒီအတ္တတွေဒီတော့ဒီဘုဒ္ဓမန္တဆိုတာကသူ့စကလုံးအဓိပ္ပာယ်ကိုအလိုလိုဖြစ်ပေါ်လာတဲ့အတ္တဆိုပြီးတော့ဒီလိုဘာသာပြန်ကြပါလားသို့တော့
ဤကံကြရမြင်ကဗုဒ္ဓမန္တကိုဝိဇ္ဇယမန္တဝယ်ယူလို့ရရှိတဲ့အတားဆိုပြီးဒီလိုလဲဘာသာတစ်မျိုးပြန်ရတယ်။အဲဒီဝိဇ္ဇယမန္တဆိုတဲ့စကလုံးဝယ်ယူလို့ရရှိတယ်ဆိုတဲ့စကလုံးကိုကုခိစကလုံးနဲ့ပြောတော့ခုံတင်သားဆိုဟုတ်လား။ဒီခုံပေါ်မှာတင်ထားတဲ့အတားဆိုပြီးသူတို့ဒီလိုလဲဆိုတာကိုကြိုက်တဲ့ဘက်ကိုဆွဲပြီးတော့ဘာသာပြန်ရတယ်။သို့တော့ဒီဗုဒ္ဓမန္တဆိုတဲ့စကလုံးရဲ့အဋ္ဌကထာအလိုလျောက်ဖြစ်ပေါ်လာတဲ့အတားပါ။အလိုလျောက်ဖြစ်ပေါ်လာတဲ့အတားမှလည်းကပ္ပိယယဟန်နေနဲ့အပ်ပါတယ်လို့ဖျားရှင်ခွင့်ပြုထားတဲ့အတားဖြစ်ရမယ်။ဒီတော့ဒီအလိုလျောက်ဖြစ်ပေါ်တယ်ဆိုတာကုခိဤတန်ကြီးပဲ။ဒကာကြီးဒီမိုင်းလေးစဉ်းစားကြည့်ပါနော်။အလိုလိုသေးတဲ့ကျွဲတွေနွားတွေဝက်တွေခွေးတွေပြည်စည်းမှာဘယ်နှကောင်များရှိလဲ။ဟမ်။ဉာဏ်တော့အဖြစ်နော်။နည်းနည်းလေးလေးနဲ့စဉ်းစားကြနော်။စီမံထားတာကြပါလေ။အဲဒီစီမံမှုနဲ့ပတ်သက်ပြီးနောက်ဘုန်းကြီးဆက်ပြောပါ။ဒီတော့ဒီဘုဒ္ဓမန္တကိုရရှိခဲ့မယ်ဆိုရင်လည်းအလိုလိုဖြစ်ပေါ်လာတဲ့အတန်းတစ်ခုရရှိလို့ဒီယဟန်တော်တို့အတွက်ညီဝေပြီးတဲ့ချက်ချင်းစီမံထားခဲ့မယ်ဆိုလို့ရှိရင်လည်းဒါလည်းအပ်ပါရဲ့နောက်တစ်ခုမန္တနံပိဒါကိသထာယမင်္ဂလာဒီနာဝါအထာယဂတိပိအိသေးဝနိယောမန္တနံကွင်းလင်းသွားကြကုန်သောပုဂ္ဂိုလ်တို့၏ပိဒါကိသထာယဂုံမိဓမိဟုခေါ်ဆိုအပ်သောပိဒါကိသအလုငါလအလုငါ၎င်းမင်္ဂလာဒီနာဝါအထာယမင်္ဂလာသတိတို့အလုငါ၎င်းဂတိပိပြည့်ပြည့်စီမံ၍ထာယ၌လည်းပဲအိသေးဝနိယောအိနိပင်ဒီဝယ်လွန်သွားတဲ့ပုဂ္ဂိုလ်တွေအတွက်ညီစုပြီးကောင်းမှုကုသိုလ်ပြုဖို့စီမံထားတယ်။ဒါကုတ်ပြီးထမင်းခေါ်ပါတယ်နော်။အဲဒီကုတ်ပြီးထမင်းကိစ္စအတွက်စီမံခံခဲ့တဲ့နေရာမှာလည်းပုံစံတူပဲနော်။ပြီးတော့ဝယ်လွန်သွားတဲ့ပုဂ္ဂိုလ်တွေအတွက်မိမိတို့ကစီမံထားတဲ့ယဟန်တို့အတွက်ဆိုရရည်ရွယ်ချက်ဥတည်ရဲ့မပါဘူး။နောက်တစ်ခုမင်္ဂလာဒီနာဝါအထာယမိမိတို့ရဲ့မွေးနေ့မင်္ဂလာအစတည်းဆိုလေမင်္ဂလာပွဲအခမ်းအနားတွေမှာဖိတ်ကြည့်ပြီးကုက္ကလဒေနပါတီဆိုတဲ့ပုံစံမျိုးလိုပေါ့နော်။ဒီလိုပုံစံနဲ့မင်္ဂလာအလုပ်ဟာရည်ရွယ်ပြီးတော့မိမိတို့ကစီမံထားတဲ့အတန်းကယဟန်တော်တို့အတွက်ဆိုတဲ့ရည်ရွယ်ချက်ဥတည်ချက်မပါဘူး။အဲဒီအတန်းကကိုကြုံခဲ့လို့ယဟန်တော်တို့ကိုလောင်းလှုပ်ခဲ့မယ်ဆိုလို့ရှိရင်လည်းအပ်ပါတယ်။သို့တော့ယဟန်တော်တို့အတွက်ရည်ရွယ်ပြီးတက်ခဲ့ရင်တော့ဘယ်နဲ့လုပ်မလဲ။ဒီပြဿနာပေါ်လာတယ်နော်။အဲဒီပြဿနာကိုနောက်ထပ်အထက်ကရာဆရာတို့ကဆက်ပြီးဖွင့်ထားပါတယ်။ညာယဟိဒိက္ခဏယေဝအထာယအကတံယထာသနိဗ္ဗေမနိကောဟောတိတန်တဗ္ဗံကပ္ပတိ။ညာယဟိအကျင့်အကျင့်အတန်းကကိုဒိက္ခဏယေဝအထာယယဟန်တော်တို့ရဲ့အကျိုးသာတဲ့အကတံမပြုပြင်မရှိမှအပ်ပေယထာသယအတန်းခတိုင်းလည်းပဲနေပေမဒီကိုယုံမတန်းပြမရှိသည်ဟောဒီဖြစ်၏တန်တကံထိုကဲ့သို့အလုံးစုံသောအတန်းခတိကကပ္ပတိယဟန်တော်တို့ကအဆပ်ပါပေ၏အခြင်းအခြင်းအတန်းခကိုယဟန်တော်တို့အတွက်ဖြစ်တဲ့ဥဒိချက်ဖြင့်ပြုပြင်စီမံထားတာတခုမှမဟုတ်ဘူးအဲဒီအတန်းခအပေါ်၌လည်းယဟန်တော်တို့ကယုံမတန်းပြလုံးလုံးမရှိကြဘူးဒီလိုဆိုနေဒီအတန်းကအလုံးအဆက်ပါလေဒါပြင်းနဲ့အထက်ကရာဆရာတို့ကဆက်ပြီးဖွင့်ထားနော်သာသေပဏ္ဏဧကတမေဝိဟာရိဒိက္ခုဏဩဒိတကတံဟောတိသာသေပဏ္ဏအကေယိကဧကတမေဝိဟာရိကျောင်းတိုက်တကုအတွက်၌ဒိက္ခုဏယဟန်တော်တို့ရဲ့အလုံးဟာဩဒိတကတံယဉ်ညွှန်း၍စီမံထားအပ်သောအတန်းငါတိဟောတိဖြစ်၍နေညာအံကျောင်းတိုက်တိုက်မှာခုလိုပေါ့တန်ခါရနဲ့ထောင်းနဲ့ခြေပြီးရှိကြတယ်ဆိုကြတယ်နော်အဲ့ဒီယဟန်တော်တို့အတွေ့ဆိုပြီးတော့ညီရွက်ချက်ဥတည်ချက်နဲ့အသားတွေငါတွေစီမံထားစီမံနေဆိုတာနားလည်ကြလားဟမ်နားလည်ကြလားနားလည်မှာပါစီမံနေကြပုဂ္ဂိုလ်တွေကနားလည်ပါလိမ့်နော်ကျွတင်ပြီးမှားရတာတော့တော့ဘုဂ္ဂိုလ်တိုင်းသတ္တရောဖြတ်ထားလို့သတိရှိဒီပုံစံတွေရှိတယ်ခုခေတ်တော့ဗားတယ်လေယဟန်တန်ခါတိတ်ညာပြီးအလူကတိတ်ကြီးကျယ်လာပြီးဆိုလို့ရှိရင်ကျွတင်ပြီးပုတ်လောက်ထားရတယ်ဘယ်လိုပါဆိုလားဟုတ်တယ်မလားအဲ့ဒီပုံစံစနစ်ပေါ့နော်သတိပဏ္နဝိဧကတမေဝိဟာရိဒိက္ခုဏဩဒိတကတံဟောတိဒေသအတ္တနောအထာယကတဗဝနာသနံတိဣညေသနံတိသတိပဏ္နအကေယေကဧကတမေဝိဟာရိကျောင်းတိုက်တခုရဲ့အတွင်း၌ဒိက္ခုဏယဟတုဤအကျိုးငါဩဒိတကတံယဉ်ညွှန်း၍စီမံထားအပ်တဲ့အတ္တငါသည်ဟောတိဖြစ်၍နေညာအံဧသတုယံတော်တို့သည်လည်းအတ္တနောမိမိအထာယအကျိုးငါကတဗဝပြုပြင်စီမံထားသည့်အဖြစ်ကိုနာသနံတိမတိရှိကြကုန်သည်ဖြင့်ညာအံဤနေအခတ်တော်သောယဟန်တော်တို့ကသာဏံတိတိရှိကြကုန်သည်ဖြင့်အာယေကျင်ရတို့သည်သာဏံတိတိရှိကြကုန်၏တန်ထွေရတို့အာနဝတ္တိမအသဗ္ဗဣတရေတံမတိရှိတဲ့ပုဂ္ဂိုလ်တို့အာဝတ္တိအဘဘိဟိကျောင်းတဲ့တခုအတွင်းမှာယဟန်တံဃာရိယာနဲ့ထောင်းနဲ့ခြေပြီးရှိတယ်ဆိုကြပါစို့တို့ယန်တော်တဲ့ကိုယေကျုပ်ပြီးတော့အတံဃာရိပြုခြင်းစီမံထားတယ်တက်ပြပြီးတော့ပြည်ပင်စီမံထားတဲ့ပေါ့အနည်းမျိုးမျိုးနဲ့နော်အဲဒီလိုပြည်ပင်စီမံထားလိုက်တဲ့အချိန်ကမှဒီဟန်ဒီကမိမိတို့အတွက်ဒီအသားငါးတွေကိုပြည်ပင်စီမံထားတယ်ဆိုတဲ့အဖြစ်ကိုမသိကြဘူ
ဒါကြတဲ့ကြတဲ့တို့ယဟန္တာတွေကြတော့သိကြတယ်။သိခင်ရပါပြီလေ။သိတဲ့ပုဂ္ဂိုလ်တွေအတွက်မအဘူး။မသိတဲ့ပုဂ္ဂိုလ်တွေအတွက်တော့အတည်းသိရတဲ့နဲ့မသိခင်အောင်ဆောင်းရင်တော့ဒီအဘကလုံလား။မလုပ်ဘူးနော်။အဲ့တော့ဒီနေရာလေးမှာနည်းနည်းစဉ်းစားကြည့်တာနော်။အင်းဒီစရကတော့တခြားတခြားကျောင်းထိုက်ကပုဂ္ဂိုလ်တွေကိုဒီနေရာမှာအထူးသဖြင့်လည်းညွှန်းထားပါတယ်နော်။ပြီးတော့အင်းဒီနာဇာနံတိတိယဝဇာနံတိဒီတံယဝနာဝတ္တိအင်းဒီနာဝတ္တိဣဉ္ဇေမိမိကြောင့်တည်းမှာအခြားတစ်ပါးကုန်သောကြောင့်တည်း၌တိရှိကြကုန်သောယဟန်တော်တို့သည်နသနာတိမတိရှိကြလေကိုဒီယဝထုံမဒီယဝထုံကြောင့်တည်းအတွင်း၌တိရှိတဲ့ယဟန်တော်တို့ကသာလေဇာနတိတိရှိကြကုန်၏ဒီနယဝထုံတိရှိတဲ့ယဟန်တော်တို့အသာလေနဝတ္တိမအဣဉ္ဇေတံမတိရှိတဲ့အခြားအခြားသောယဟန်တော်တို့အာဝတ္တိအစ္စပါပေ၏လူရင်းလေးကတော့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကြောင့်တည်းအတွင်းကပုဂ္ဂိုလ်ပဲဖြစ်ဖြစ်တခြားကြောင့်ကပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ယဟန်ဒီအတွက်ဤဝပိပြုပြင်စီမံထားတယ်လို့မသိရင်တော့အတည်းသိရင်မအဘူးဒီတော့ကျောင်းတဲ့တိုင်းအတွက်မှာယဟန်တစ်ထောင်လောက်ရှိပြီဆိုကြပါစို့နော်တောင်းတော့ဒီယဟန်ဒီအတွက်ဤမြုပ်ပြီးပြုပြင်စီမံထားတယ်လို့သိခဲ့ရင်အမလားမဟုတ်ဘူးဘယ်နေတော့ဒီကကြီးတွေပြောစရာသဘောပေါက်သလားသဘောပေါက်ကြလားအဲတိတ်နေတယ်နည်းနည်းလေးညှိနေတယ်လို့ပြောနော်အဲ့တော့မိမိတို့အတွက်ပြုပြင်စီမံထားတယ်လို့သိခင်ရအတ္တလားမဟုတ်လားမဟုတ်ဘူးမဟုတ်ဘူးခရကတော့ဝိနည်းတော်အရာကတော့အပတ်တဲ့လေသုဒ္ဓံကြောင့်အရာပြောခဲ့မယ်ဆိုလို့ရှိရင်ဗန္ဒတိဗန္ဒကထိုက်ကြတယ်လို့ဒီလိုပြောလိုပါတယ်ဘာဖြစ်လို့လဲလူစိတ်ကိုလုံတွေ့တဲ့အချိန်ကမှကိုယ်ရင်တပ်ဖြတ်ခြင်းဟာလည်းသူကျက်တယ်သူတို့ဘက်ကိုခိုင်းချပြီးတော့အတတ်ခိုင်းတာလည်းသူကျက်တယ်လူစိတ်လုံနေတာကိုမိမိကချီးမွမ်းမယ်ဆိုလို့ရှိရင်ဒါလည်းသူကျက်တယ်နော်ဒါဘာလို့ဖြစ်ဖြစ်ဖြစ်ရှိခဲ့ရင်လဲဒါလည်းသိရတယ်ခုဒီနေရာမှာကြတော့ဒီလိုမိမိတို့အဲ့ဒါရင်းညွှန်းပြီးတက်ပြနေတဲ့သရတိပါလေမိမိတို့ကစားခဲ့ရင်တန်သဘောတူဖြစ်ဖြစ်တဲ့အတိတ်တွေထဲမှာဝင်သွားတယ်ဒါကြောင့်ဒီနေရာမှာသူကလူကြိုက်ခဲမှာဝင်ပါတယ်ဝင်လိုက်တဲ့အချိန်မှာကြတော့ကျောင်းတိုက်တဲ့အတွင်းမှာယန္တိထောင်းတဲ့ကြည့်ပြီးရှိနေတဲ့အချိန်ခါမှာဒီယန္တိအဲ့ဒါရင်းညွှန်းပြီးတော့အသားတွေငါးချက်ပြည့်ပြည့်စီမံထားကြတယ်ဒီလိုဒီမှာလိုက်တဲ့အချိန်ကမှဒီဟန်တော်တွေအတက်ကသိတဲ့ပုဂ္ဂိုလ်တွေအတွက်မအပ်ဘူးဆိုရင်နည်းနည်းလေးဖြတ်ကြည့်။ကြီးရတရားအတက်နော်။ကြီးရတရားအချိန်မှဒီကြည့်နေတဲ့လူတွေအတက်ရည်ညွှန်းပြီးတော့အသားတွေငါတွေစီမံထားတယ်။တို့တဲ့ရည်ညွှန်းပြီးစီမံထားတယ်ဆိုတာသိခဲ့ရင်အဲ့ဒီကြီးရတို့ကြီးရသားတွေစားသင့်မဟုတ်လား။ဟမ်။ဒီဒီမှာယဟန်တော်တွေအတွက်မအပ်ဘူး။ကျောင်းတိုက်တစ်ခု။ကျောင်းတိုက်တစ်ခုကိုလက်ခံနှစ်ရင်ကြီးရတရားလက်ခံလို့မရဘူးလား။လက်ခံလို့ရရပြီးတော့ခုလိုဖောက်တော့သိဆိုရပါစို့ဖောက်ပြီးအတွက်ဒီမှန်ပြီးတော့ထားတဲ့အသားတွေငါးတွေဟာဖောက်သူဖောက်သားတွေစားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီမှန်နေလို့တော့မသိနိုင်ဘူးလားဟမ်ဖောက်မှတက်ပြီးဒီမှန်တယ်ဖောက်ပြီးမှလည်းရောင်းတယ်အဲ့ဒါဘယ်လိုပြောလဲဟိုရန်ကုန်ကပုဂ္ဂိုလ်တွေဟုတ်လားမဟုတ်ဘူးဘယ်ပုဂ္ဂိုလ်တွေပြောလဲဖောက်သူဖောက်သားတွေအဲ့ဖောက်သူဖောက်သားတွေထဲမှာလူအလုံးယဟန်အလုံးမပါဘူးလားအနေနဲ့တတိရှိကိုလို့ရနော်ပြီးတော့ယဟန်ဒီကြောင်းတဲ့ကြတဲ့အတွက်မှဒီကြတဲ့ယဟန်တော်တို့ကိုညှို့ပြီးစီမံထားတဲ့အတန်းကသိကြရင်ဒီယဟန်တော်ဒီအဖို့မအဖို့ဆိုရင်ယွာတရားမှဒီကြည့်နေတဲ့ယွာလူရတာယဟန်ဒီအဝင်ပါဖြစ်တဲ့ယွာလူရတာအလုံးအတဲ့ညှို့ပြီးတော့ပြုပြင်စီမံထားတဲ့အတန်းပြုပြင်စီမံထားတဲ့ငါဒါရီကထိုယွာလူရတာနဲ့တွေ့ရနေအတွက်အတဲ့လို့ပြောနိုင်ပါမလားမပြောနိုင်ဘူးနော်နည်းနည်းစဉ်းစားကြဘာပဲဖြစ်ဖြစ်ကိုကမျက်စိမှတ်ပြီးလက်ခံလို့တော့မဖြစ်ဘူး။ဘောင်းစင်းမှာလက်ရောက်တဲ့ပုဂ္ဂိုလ်ကဘောင်းစင်းမှာဝယ်တဲ့ပုဂ္ဂိုလ်ရဲ့အတွက်ဆိုတဲ့ညီရဲ့ချက်ဥတည်ချက်တော့မရှိဘူးလား။ရှိတယ်။ဝယ်တဲ့လူတယောက်မှမရှိဘူး။သူပုဂ္ဂိုလ်တွေတက်ပြီးဒီစင်းမှာလက်ရောက်မလား။မရောက်ပါဘူး။ဒါစဉ်းစားနော်။ဒါကြောင့်ရှိခိမန္တလေးဖြစ်တယ်ကတော့နာမည်ကျော်ဖြစ်တဲ့စရိဥပုံညာကတော့တတ်သူရှိလို့စားသူရှိတယ်စားသူရှိလို့တတ်သူရှိတယ်ဆိုပြီးသူကဒီလိုပဲဒိဋ္ဌိဖြင့်စားလိုက်တဲ့ဟုတ်သူကချိုးတာပါနော်။အဲ့ဒါဟုတ်သလားမဟုတ်ဘူးလား။ဟုတ်တယ်တော့တော့ဟုတ်တယ်နော်တတ်သူရှိတယ်လို့သာသူကပေါ်လာတယ်သာသူတွေရှိတယ်လည်းတတ်သူတွေကပေါ်မလာဘူးလားပေါ်လာတယ်ဂွင်းစက်ကြောင်ကြောင်ဆက်နွယ်မှုတော့မရှိဘူးလားရှိနေတယ်ဒါကြောင့်သိပြီးတော့စဉ်းစားကြည့်အချက်တွေတော်တော်များပါတယ်မိမိတို့ကသီလကိုစင်ကြယ်ခြင်းနဲ့မြတ်လို့ခြင်းနဲ့ဆိုရင်တော့ဒီအချက်ကတော်တော်လေးအလေးနဲ့စဉ်းစားကြည့်သဘောပဲနောက်တစ်ခုနည်းနည်းဖြတ်ပြီးစဉ်းစားလိုက်အောင်ရေးရတရားအတွက်မှလက်ခံနိုင်နေဆိုရင်မြို့တစ်မြို့မှာနေထိုင်တဲ့ပုဂ္ဂိုလ်မော်လမြိုင်တို့လည်းမြို့ပဲဆိုကြပါစို့အဲ့ဒီမြို့မှာရှိတဲ့အနာရီငါးရီကိုဒီမျိုးတူမျိုးသားတွေသတ်သွင်းဖို့ဆိုပြီးတော့စီမံမှုရည်ရွယ်ချက်ဥတည်ချက်မရှိနိုင်ဘူးလား။ဟမ်?
ဒီမောလမြေပြောင်းမှာစားတယ်လို့မရှိဘူးဆိုရင်လည်းဒီလိုတတ်တယ်လို့ရှိပါဦးမလားမရှိတော့ဘူးစဉ်းစားကြအဲဒီလိုဆိုရင်ဒီမောလမြေမျိုးကမျိုးသားတွေအဲ့တည်းဥတည်ကျက်နဲ့တပ်ပြန်ထားပါတယ်ဆိုရင်ဒီအသံမျိုးကအနိုင်ပါ့မလားအဲ့ဒါနည်းနည်းအလေးနဲ့စဉ်းစားမယ်သဘောပဲနော်အခုဒီနေရာမှာယဟန်ဒီအဲ့ကွက်ပြီးပြောနေတာမှန်တော်လဲလူတွေလဲဘုရားဘာသာဝင်မှန်ခဲ့ရင်ဒီအချက်ကိုအလေးနဲ့ထားပြီးတော့လိုက်နာကျင့်ကြံဖို့တော့မလိုဘူးလားတော့နေတယ်ပြီးတော့မသိတဲ့ပုဂ္ဂိုလ်တွေအတွက်တော့အဲ့တဲ့သိတဲ့ပုဂ္ဂိုလ်တွေအတွက်တော့မအဘူးလို့ဒီလိုပြောထားတော့မောလမင်းမျိုးလူမျိုးသားတွေအတွက်ရည်ရွယ်ပြီးတော့ပြည့်ပြည့်စီမံထားပါလို့ဆိုပြီးတော့မသိတဲ့ပုဂ္ဂိုလ်များတစ်ယောက်လည်းရှိမှာဟမ်ရှိဖို့ရင်တော်တော်လေးခက်ခဲလိမ့်မယ်လို့ခွန်ကြီးတို့ယူဆပါတယ်နော်ဒါကြောင့်နည်းနည်းဒီအပိုင်းကြတော့တော်တော်လေးစဉ်းစားဖို့ရကောင်းတယ်မိမိတို့ရဲ့သီလကိုချိမြှင့်လို့မယ်ဆိုလို့ရှိရင်တော့ဒီအပိုင်းလေးမှာတော်တော်လေးကိုမိမိတို့သီလအတွက်ထိမ့်သိမ်းစောင့်ရှောက်ရမယ်တောင်းပန်တရားလေးတွေကတော့တော်တော်ပေါ်လာပြီဖြစ်တယ်နော်နောက်တစ်ခုဒီပိအမင်္ဂအဋ္ဌယကတန္တိသာနာတိအင်းကြီးပိဣတိသာအဋ္ဌယကတန္တိသာနာတိသဗ္ဗေတံပိနဝတ္တိဒီပိတို့ကြောင့်လည်းအတွင်း၌တည်ရှိနေတဲ့ယဟန္တာဒုက္ခလည်းပဲအမင်္ဂါတို့ရဲ့အဋ္ဌယအကျုံးဟာကတန္တိပြုပြင်စီမံ၍ထာရပိထာအဘာဝိဤဟုရဲ့သန္တန်တိတည်ရှိကြလေကုန်၏။အင်းကြီးပိကြောင့်လည်းပြင်ပ၌တည်ရှိကြကုန်သောအခြားယဟန္တာဒုက္ခလည်းပဲဣတိတံထိုယဟန္တာတို့၏အဋ္ဌယအကျုံးဟာကတန္တိပြုပြင်စီမံ၍ထာရပါပိဤဟုရဲ့သန္တန်တိတည်ရှိကြလေကုန်၏။သဗ္ဗေတံပိခတိသောပုဂ္ဂိုလ်တို့အားလည်းပဲနဝတ္တိမအပ္ပာ။ကြောင့်လည်းတစ်ခုအတွင်းမှာတန်ခါတစ်ထောင်လောက်ရှိတယ်။ဒီတန်ခါတစ်ထောင်အဲ့ကရင်းညွှန်းပြီးတော့ဒီအသားတွေငါတွေစီမံထားတယ်ကြိုတင်ပြီးတော့မှားထားတယ်အဲ့ဒီလိုဆိုလို့ရှိရင်သိကြမယ်ဆိုရင်သိရတဲ့ဒီကျောင်းတဲ့အတွက်ရှိတဲ့ယဟန်တော်တစ်ထောင်လုံးအပ်မလားမှားဘူးကျောင်းတဲ့ပြင်ပမှာရှိနေတဲ့တရားယဟန်တော်တွေရှိကြတယ်အဲ့ဒီယဟန်တော်တွေကလည်းဒီအသားငါတွေဟာဒီကျောင်းတဲ့အတွက်မှာတည်ရှိနေတဲ့ယဟန်တော်တွေအတွက်ပြုပြင်စီမံထားတယ်လို့သိကြရင်အဲ့ဒီတရားယဟန်တော်တွေအတွက်လည်းမအပ်ပါဘူးဟုတ်တယ်မလားဒီတော့ဖောင်သားတွေအဲ့ကျပြည့်ပြည့်စီမံထားတဲ့အသံကဆိုပြီးပြီဖောင်သားတွေအမလားမှန်ပါတခြားကရောက်လာတဲ့ပုဂ္ဂိုလ်တွေကလည်းဒါဒီဖောင်သားတွေအဲ့ကျပြည့်ပြည့်စီမံထားတဲ့အသံကပါလို့သိခဲ့မယ်ဆိုရင်အမလားဟောနည်းနည်းတော့ဒီလက်ရှင်လေးဟမ်ဘယ်လိုတော့ဒီလက်ကိုချင်းညာလို့မလားဘာကိုချင်းညာလို့မလဲဟမ်မိဘလေးတွေကိုစီကိုစီနဲ့လှရှဲနေရှဲနေတဲ့ကြောင့်မှလုံနေကြဟုတ်တော့မလားနည်းနည်းစဉ်းစားကြနော်မိမိတို့ကဒီလက်ရှင်ဟုတ်လားမဟုတ်ဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲဟမ်တကယ်ဒီလိုက်ရှင်ဟုတ်ရလားလို့ပြန်ပြီးမေးလိုက်ရင်ဘယ်လိုဖြစ်မလဲအဲ့ဒါနည်းနည်းစဉ်းစားနော်မိမိတို့အတွက်ဒီဖောက်သေးလူတွေဖောက်မှလာသေးဝင်မဲ့ပုံကိုယ်တွေအတွက်ရည်မှန်းထားပါတယ်ဆိုရင်ဖောက်သေးမှတော့ပြီးဝင်မဲ့ပုံကိုယ်တွေရှင်းနေမှမိမိတို့လည်းမပါဘူးလားအနည်းလေဒီဖြစ်တယ်ကအလေးနဲ့စဉ်းစားပါမိမိဒီလောက်ကမိမိချင်းမြနိုးမယ်ဆိုရင်ဒါကအလေးနဲ့စဉ်းစားမှာဘုန်းကြီးအသားကမစားနိုင်ဘူးဘုန်းကြီးမပြောဘူးနော်ဘုန်းကြီးပြောနေတာကဒီအမှန်အဆိုးတဲ့အချက်နဲ့ဝိနည်းဒေသနာတော်နဲ့တော့ဘုန်းကြီးပြောနေတာပါတစ်ဖက်ဆုံးရောက်အောင်ဘုန်းကြီးပြောနေတာတော့မဟုတ်ဘူးနော်အဲနောက်တစ်ခုသဗ္ဗေတံသဗ္ဗေနာဇာနံတိသဗ္ဗေတံပိဝတ္တတိသဗ္ဗေခတိကုံသောယဟန္တာတို့တိနာဇာနံတိမတိရှိကြပါကုန်မူကသဗ္ဗေတံပိခတိကုံယဟန္တာအလည်းပဲဝတ္တတိအဤကျောင်းတဲ့အတွင်းမှာတည်ရှိတဲ့ယဟန်ပဲဖြစ်ဖြစ်ကျောင်းတဲ့ပြင်ပမှာတည်ရှိတဲ့ယဟန်ဒီပဲဖြစ်ဖြစ်အကုန်လုံးကမတိကြဘူးဒီလိုတို့တို့အတွက်သုံးဖို့ယဟန်ဒီအတွက်သုံးဖို့ဒီကျောင်းတဲ့အတွင်းမှာတည်ရှိနေတဲ့ယဟန်ဒီအတွက်ပြည့်မြင့်စီမံထားတယ်ဆိုပြီးတော့မတိကြဘူးမတိလို့ဆိုလို့ရှိရင်အကုန်လုံးအတွက်အပ်ပါတယ်ဒါပြင်းနဲ့ဘုန်းကြီးတခုချမ်းမိမယ်နော်ဟောင်းစည်းမှာပြည့်မြင့်စီမံထားတဲ့ပုဂ္ဂိုလ်ရဲ့ဟောင်းစည်းလာဝဲတဲ့ပုဂ္ဂိုလ်ရဲ့အတွက်ဆိုတာတော့မတိကြဘူးဟမ်လာဝဲတဲ့ပုဂ္ဂိုလ်မတိဘူးလားဒီမတိဘူးဆိုရင်လည်းကိုယ့်ကိုယ်ကိုလိန်နာပဲလို့ခေါင်းကြီးကတော့ယူဆက်ကိုယ့်ကိုယ်ကိုတော့လိန်နေပြီဆိုလို့ရှိရင်တော့သူများကလိန်မို့ရန်အတွက်ဝန်လေးကြပါဦးမလားဝန်လေးတော့ဘုဒ္ဓတတိရှိကြနော်နောက်တစ်ခုပြန်စားလူဟိတဟတမိကေတုယတဝတတဝအတ္တယဩဒိတကတံသဗ္ဗေသနာကပ္ပတိဟောပြန်စားလူဟိတတမိကေတုတရင်းတော်မှာငါဥတော်၌ယတဝတတဝအကျင့်ပုဂ္ဂိုလ်အတွက်၎င်းထိုပုဂ္ဂိုလ်တဲ့ယတဝအတ္တယအကျင့်ပုဂ္ဂိုလ်အလုံးဟာ၎င်းတတဝအတ္တယထိုပုဂ္ဂိုလ်အလုံးဟာ၎င်းဩဒိတကတံဟိဟွေယပြုပြီစီမံအပ်တဲ့အတ္တငါတိသဗ္ဗေတံခတိငါယုသရဏုံဘောငါဟုတို့အနာကပ္ပတိမအပိသရဏုံဘောငါဟုဆိုရရှိတယ်ယဟန်ယောက်ျားယဟန်မိမနာမဏိယောက်ျားနာမဏိမိမသိက္ခမံဆိုပြီးတော့ဘယ်နှဦးရှိလဲငါဟုသိက္ခမံခရကတော့ယဟန်ခံခံလေးနှစ်နှစ်သိက္ခာပုံ6ပါးကိုပေါ့နော်ဗန္တိဘာဒအဋ္ဌိနဒါနအပြမစရိယမုသာဘာဒ
သူရမေရိယဝိကလမောဒနာခေါ်တဲ့ဒီသိက္ခာပုဒ်၆ပါးကိုယဟံမခံမီနှစ်နှစ်တိုင်းတိုင်းကျင့်ရပါတယ်။ယဟံသံဃာကနေမကြိုးမပေါ့မပြောင်းမကြောင်းအောင်ကျင့်လို့ကျင့်နိုင်ရင်လည်းယဟံခံပြည့်ခွင့်ရှိတယ်။သာမဏေမလေးတွေပဲ။အဲ့ဒီသာမဏေမတွေကိုသိက္ခာမလို့ခေါ်ပါတယ်။ပေါင်းလိုက်တော့သရင်သုံးပေါ့ငါးဦး။အဲ့ဒီသရင်သုံးပေါ့ငါးဦးထဲမှာတဦးအတွက်ရည်ညွှန်းပြီးတော့ပြုပြင်စီမံထားတဲ့အတန်းငါဖြစ်ခဲ့မယ်။ဆိုရင်သရင်သုံးပေါ့ငါးဦးလုံးတဦးမှမအပ်ဘူး။ဆိုကြပါစို့။ယဟန်တော်တစ်ပါးအဲ့တည်းညီရပြီးတော့ဒီကိုယ်တော်ကိုစားဖို့တွေးဖို့ဆိုပြီးတော့ညီရပြီးတော့တက်တကောင်တက်လိုက်တယ်ဆိုကြတယ်နည်းနည်းလေးလက်တော့တဲ့ပုဂ္ဂိုလ်ဆိုရင်ကျက်ဦးလေးပဲဦးလေးဝယ်ပြီးကြော်လိုက်တယ်ဆိုကြတယ်နော်အဲ့ဒီကျက်ဦးကဦးကညီရတော်တော့ကိုယ်တော်တစ်ပါးအဲ့တည်းဒါပြည့်နဲ့သရင်သုံးပေါင်း၅ဦးလုံးအပ်တယ်လားမအဘူးယဟန်ဆိုတဲ့ပုဂ္ဂိုလ်အဲ့တည်းညီညွှန်းချက်ရှိအေးကိုရင်တစ်ပါးကိုရင်ကစားလို့တော့မကောင်းဖြစ်တယ်သူကလည်းကျက်တော့ဝတ်သားလည်းစားကြည့်တယ်ကြားနော်ရလိုက်ကြချင်းကလည်းတော့ကဲလေကိုရင်လေးတနာပါတယ်ဆိုပြီးတော့အဲ့ဒါချက်ကလေးတကောင်ရိုက်ချင်ပြီးကြွေးတယ်ဆိုကြပါစို့ကိုရင်အတွက်ရင်ညွှန်းပြီးချက်ပြုတ်စီမံထားတဲ့ဒီအသားကတရင်တော့ငါအုံလုံးဘလူးပဲဆက်ဆက်အပ်တလားမှန်ဘူးနော်အဲဒီလိုချင်းဒီခုခေတ်ပြောမယ်ဆိုကြပါစို့မိခုနီမမဟုတ်တော့လဲမိခုနီမလို့ဆိုကြပါစို့နော်ဒီလိုချင်းတစ်ပါးတည်းရင်ညွှန်းပြီးရှဲနေဆိုပြီးတော့ကြက်ဦးတလုံးကြော်လိုက်တယ်ပေါက်မယ်ကြက်ဦးဆိုကြတယ်နော်ကဲအဲ့ဒီဒီလိုချင်းကြက်ကြော်ထားတော့ဘုန်းကြီးကသွားလုံးလို့ရှင်ဘုန်းကြီးကအပ်ပါမယ်စင်္ကန်းနော်ဒါတော့မိခုနီမလို့ဘုန်းကြီးမဆိုးလို့ပါဘူးစင်္ကန်းပြန်အချက်ကလားဘုန်းကြီးပြင်ပြနော်ကဲတရင်သုံးပေါင်း၅ဥမှာတူဦးအတွက်ရည်ညွှန်းပြီးပြုပြင်စီမံလိုက်တဲ့အတန်းကားဒီတရင်သုံးပေါင်း၅ဥလုံးအတွက်မအပ်ဘူးနော်နောက်တစ်ခုသာသေဘာနာကောဖြင့်ဧကံပေကောဥဒိတပါဏဝိနိတဝတတပတ္တပုရိတဝဒေတိသောသအတနောအထာယကနာဘောဇာဏံယေဝကဟေတဝအိညာတပေကုဏောဒေတိသောတံတတတထာယပရိဘုံဇတိကတ္တအပတ္တိပြတနာလေးတစ်ခုပေါ်လာတယ်သတိအကြေရေကောသိဒဇုံတရားသောယံကောသိဒဇုံတရားသောပုဂ္ဂိုလ်ကဧကံဘိက္ခုယဟန်တပတ်ကိုဥဒိတယဉ်ညွှန်း၍ပါဏံတတဝကောဝတိတဝံသဖြာ၍တတထူယဟန်တော်ဤပတ္တံတပိက္ခုပရိတဝပြည့်စည်၍ဒေတိပိတုတိပြညာံတကားတူကဆိုကြတယ်နော်ယံတော်တပတ်အတွက်ယဉ်ညွှန်းပြီးတော့အသားတစ်ခုကိုစီမံနဲ့သဖြာလိုက်တယ်သဖြာပြီးတော့မှဒီအသားကိုစီမံချက်ပြုတ်ပြီးတော့ထူယဟန်တော်ရဲ့တပိက္ခုအပြည့်လောင်းဖြစ်လိုက်တယ်ယူလိုက်ပြီသောဇအတနောအထာယကတဗံဝဇဏံယေဖကေတဝအိညာတဗိက္ခုနောဒေတိသောဇတုယဟံတော်ဒီလည်းပဲအတနောမိမိအထာယအကျိုးငှာကတဗံဝပြုပြင်စီမံထားသည့်အဖြစ်ကိုဇဏံယေဝသိလျက်သာလျင်ယေတဝအလုခံ၍ဣညာတအခြားတဖတော်ယဟံတော်ဣညာတဗိက္ခုနောအခြားတဖတော်ယဟံတော်အာဒေတိပိသုတိပြညာအာအဲဒီယဟံတော်ကသိတယ်သိလျက်နဲ့သူကအလုခံလိုက်ပြီအလုဂမိတဲ့ဒီကမှာသူကတော့မစားပါဘူး။တခြားတစ်ပတ်ကိုသူကသွားပြီးတော့တခြားရန်တော်တစ်ပတ်ကိုသွားပြီးအလုတယ်။သောတန်တတတထာယပိဘုံဇနိ။သောထိုတခြားရန်တော်ကတန်ထိုလာလှူတဲ့ယဟန်တော်အပေါ်၌တတထိုရန်တော်ဤတတရယုံကြည်တတထိုရန်တော်အပေါ်၌သောထိုတခြားရန်တော်ကတန်ထိုလာလှူတဲ့အတန်ငါကိုတတထိုလာလှူတဲ့ယဟန်အပေါ်၌တတရယုံကြည်ကျက်တရတရားထင်ရှားရှင်းနေသည့်အတွက်ကြောင့်ပိဘုံဇတိဘုံပေသုံးဆောင်သည့်ဖြစ်အံ။ဒီကိုယ်တော်ကဒီလက်ချင်းမြလို့တဲ့ကိုတော်ဆိုပြီးသူကဒီကိုယ်တော်အပေါ်မှာတန်လျာမရှိဘူးယုံကြည်ချက်ရှိတယ်။တခြားဟန်တော်တစ်ပါးကယုံကြည်ချက်ရှိတဲ့အဲ့ဒါဒီအသံကကသူကဒီဟန်တော်အတွက်စီမံပြီးတော့ထားတယ်ဆိုတော့သူကမသိဘူးရိုးသားဖြောင့်မှတ်တယ်။မသိတဲ့အဲ့ကဒီဟန်တော်ဟာဒီလက်ချင်းမြလို့တဲ့ယန်တော်ပဲဆိုပြီးတော့ဒီဟန်တော်အပေါ်နဲ့ယုံကြည်တဲ့တရားတရားဖြင့်သူကဖုံးပေးလိုက်။ဖုံးပေးလိုက်တော့ကတ္တအဘတ်ကြီးအဲ့ဒါဘလူးအဘတ်ကြီးမလဲ။ဒီမြတ်တနာပေါ်လာတယ်ဒွေဉာဏ်ဒီအနာပတ္တိယဟန်နှစ်ပါးလုံးအတွက်အဘမတိမှုဘာဖြစ်လဲဉာဏ်ဒီဩဒိသကတတတအဘုဒ္ဓတာယအနာပတ္တိဉာဏ်အခြင်းယဟန်တော်ကိုဩဒိသယဉ်ညွှန်း၍ကတံပြုပြင်စီမံ၍ထားအပိတတထိုပြုပြင်စီတတထိုယဉ်ညွှန်း၍အထာခံရတဲ့ယဟန်တော်ကအဘုဒ္ဓတာယမဖုံးပေမသုံးဆောင်သည့်အတွက်ကြောင့်အနာပတ္တိအဘမတိတတထိုယဉ်ညွှန်း၍ပြုပြင်အစီမံခံရတဲ့ယဟန်တော်အာအဘုဒ္ဓတရားထွေရန်တော်ကမစားသည့်အတွက်ကြောင့်အနာပတ္တိအဘမတင်မိမိအတွက်ရည်ညွှန်းပြီးတော့ပြည့်စုံစီမံထားတယ်ဆိုပြီးဒီအသားကိုသိပြီသိလိုက်တဲ့အတွက်ဒီသံဃာကိုဒီဟန်တော်ကမစားဘူးမစားခြင်းကြောင့်လည်းဒီဟန်တော်မှာအဘမတင်ဘူးဒီတရားသာအလှခံယူတဲ့တခြားရန်တော်အဂရဏတရားရည်ညွှန်းပြီးပြည့်စုံစီမံထားသည်ဟုမသိသည့်အတွက်ကြောင့်အနာပတ္တိအဘမတင်ဟိုဒီဟန်ကလည်းယူသားတယ်လေဒီလာလို့တဲ့ကိုရောအဲ့ဒါညီညွန့်ပြီးတော့ပြုပြင်စီမံထားပါတယ်ကသူကမသိဘူးမသိလို့သူကဖုံးပေးတဲ့အဲ့ဒါသူ့မှာလည်းအဘမသိဘူးသိရင်လည်းဖုံးပေးရောအဘသိတယ်နော်ဒါအပြစ်ဖြစ်နောက်တစ်ခုကပိယမန္တသာဟိပရိကေနိအပတ္တိနတ္ထိ
ကဗျာမန္တန်တန်ယဟန်တော်တို့နဲ့အစနေတော့အတ္တအပရိကဟိခံယူခြင်းနဲ့အပတ္တိအပတ္တိနတ္တိမရှိပါအစနေတဲ့အတ္တယဟန်တော်တွေဥစ္စာပေါ်ရံပြင်းခြင်းကခွင့်ပြုထားတယ်ခေါင်းကအတ္တကြီးဆယ်မျိုးမှလွတ်နေတယ်အတ္တအဲ့ဒီအတ္တကြီးကတော့ခံယူုံတတ်တဲ့နဲ့ယဟန်တော်တို့မှအဘမသိဘူးသို့တော့ခံယူုံတတ်တဲ့နဲ့အဘမသိဘူးဆိုတာကအတ္တအစိမ့်လိုက်ကိုမပြောပါဘူးကျင့်နေတဲ့ပြုပြင်စီမံထားတဲ့အတ
ဒီမှာဆန်းဖို့ရန်အတွက်ယဟန်ဒီကိုပြညာထားပြီးဖြစ်တယ်အလုမခံဖို့ရန်အတွက်လည်းပြညာထားပြီးဖြစ်ပါတယ်သို့တော့ပြဿနာလေးတစ်ခုပေါ်လာတယ်နော်အချိန်မှမြတ်စွာဘုရားကယဟန်တော်မြတ်သာသီငါးစီအကမခံရသာသီငါးစီမဆက်ရဖြစ်ပြီးတိက္ခာဘုရားပြညာထားပြီးဖြစ်တယ်ဒီအချိန်မှာဘလူတကောင်ကနေပြီးတော့ယဟန်တော်ကဝင်ပြီးတော့ပို့ပြန်တယ်ယဟန်တော်ကဝင်ပို့လိုက်တဲ့အချိန်မှာယဟန်ဒီကမိတယ်ပြန်ဘလ
ဒီကနေ့ကဒီစာကျင်လို့ဒါတင်ကဒီစာကျင်လို့ပါဆိုပြီးအပြည့်ပြလိုက်တော့မြတ်စွာဘုရားကိုကျင့်ပြပြီးတရားထားကြ။ကျင့်ပြလျောက်ထားတော့မြတ်စွာဘုရားကဘယ်လိုပူတယ်ယဟန်ဒါတင်ကဒီစာကျင်ဆိုပြီးတော့ခွင့်ပြလိုက်ပါတယ်။အဲ့ဒါဂုခေလေဘုန်းကြီးနေနေစဉ်းစားကြည့်ငခင်ပေါ့နော်။ဒါမင်းရဲ့ကြွချက်ထားတာမဟုတ်ဘူး။ဘဇုံကြီးမင်းနဲ့လက်ချက်ထားတာမဟုတ်ဘူးဒါဝိနည်းစည်းကအရကတာဒါအ
တော့ကိုအစိမ့်လိုက်စားခဲ့ရင်အဲ့ဒါဘုန်းကြီးကလည်းနည်းနည်းစဉ်းစားကြည့်တယ်ဒီလူတွေဘလို့များပုန်နေလားနော်နည်းနည်းစဉ်းစားမလို့ပြင်နေတယ်ဘုရားရှင်ကတော့ခွင့်မပြုဘူးဘလို့ဝင်ပူးတဲ့ပုဂ္ဂိုလ်ကတော့ခွင့်ပြုထားတယ်နောက်တစ်ချက်ကဘာလဲဆိုရင်အခါကျတော့စင်ကောပဲနော်ငါစင်ကောတဲ့အမဲစင်ကောတဲ့ဝဲစင်ကောတဲ့စတဲ့ဒီစင်ကောအမျိုးမျိုးပဲအဲ့ဒါလည်းဘုန်းကြီးကြွတ်ကြတာမဟုတ်ချင်းကြဘုန်းကြီးတော့အရာပြောခဲ့ရင်တော့သာသင်းငါးသင်းပဲအဲ့ဒီစင်ကောတွေလည်းမစားကြဘူးလားစားကြပြန်နေဘာဖြစ်လို့စားလဲလို့ပြန်ပြီးစမ်းနေကြည့်တော့လေခုနကလိုပဲသူတို့လည်းဘလူးမြန်ပူနေသလားတော့မပြောတတ်ဘူးနော်ဘုရားရှင်ကတော့ဘလူးပူတဲ့ယဟန်ကိုဒီသာသင်းငါးသင်းစားဖို့ရန်အတွက်တော့ခွင့်ပြုထားတယ်ဘလူးမပူသလိုရှိနေဒီတော့သာသင်းငါးသင်းကိုစားဖို့ရန်မြတ်စွာဘုရားခွင့်ပြုတာမပြုဘူးအလှူလည်းမခံရဘူးသို့တော့အကျက်သလိုရှိနေတာအလုခယုချင်းဒီဟုသောအကြောင်းကြောင့်အဘမသိနော်ဩဒိတာကလင်စအာသနိတဝဗုဒ္ဓတာပစ္စံညတဝအဘတိဒေသနာကိစ္စနာမနတိဩဒိတာကလင်စယိဘုဒ္ဓတာကလင်စယိဟိပြုပြင်စီမံထအတိအဖြစ်ကိုထက်တဲ့အာသနိတဝမသိရှိခြင်းကြောင့်ဘုဒ္ဓတာသာသောယံအပစ္စံနောက်ပိုင်းကာလ၌ညတဝသိရှိပါတော်လည်းပဲအဘတိဒေသနာကိစ္စနာမအဘကိုဒေသနာပြောကြားခြင်းကိစ္စမည်သည့်နတိမရှိပါယဟန်တော်ကသူ့အတွက်ပြုပြင်စီမံထားတယ်ဆိုပြီးတော့သူကမသိဘူးမင်းရဲ့အဲ့အတွက်ကစားလိုက်တယ်စားလိုက်တဲ့အခါကျတော့နောက်ပိုင်းကျတော့ဒီခါပြန်ပြီးသိပြန်တယ်ဩငါအတွက်သူဟာပြုပြင်စီမံထားတဲ့အသားပဲဆိုတာနောက်တော့သိပြီသိလို့ရှိရင်လည်းအဲ့ဒီမှာဒေသနာထပ်ပြီးကြားဖို့မလိုဘူးတဲ့နော်နောက်တစ်ခုအာဂဗိယမန္တံဘာနာအာဇာတိတဝဗုဒ္ဓေနာပိစ္ဆဏ္ဍတဝပိအပ္ပတိတိတိတ္တပါအာဂဗိယမန္တံမအာဇာတဲ့အသားငါကိုမအာဇာတဲ့အသားကိုအာဇာတိတဝမသိရှိဘဲဘုဒ္ဓေဗုဒ္ဓေနာဖုံးပြတော်ယဟန်ဒီဘေသာနောက်ပိုင်းကလည်းညတော်ပြီသိရှိပါတော့လည်းပဲအဘတိအဘကုတိတိတ္တပတိကနာကြအပေ၏ညကပြောခဲ့တဲ့မအပ်ဆက်တဲ့အသားကြီးဘယ်နှမျိုးလဲ10မျိုးအဲဒီမအပ်ဆက်တဲ့အသားကြီး10မျိုးကိုမသိလို့စမ်းရင်လည်းသူကတော့အဘတဲ့ဇာတုမှမသိဘူးနောက်ပိုင်းကျမှသိတယ်ဆိုရင်လည်းအဲဒီအဘကိုစေတနာကြရတယ်အပ်ဆက်နေတဲ့အသားကြတော့မသိလို့စမ်းခဲ့တယ်ဆိုရင်တော့အဘမသိဘူးစေတနာထပ်ပြီးကြဖို့နောက်ပိုင်းမှသိခဲ့ရင်လည်းစေတနာကြနေဖို့မလိုဘူးနော်နောက်တစ်ခုဩဒိတာကတိညတ္တဝဘုဇ္ဇတောဟအပတိဩဒိတာကတံယိဟွင့်ရေပြုပြင်စီမံထအတ္တိအဖြစ်ကိုညတ္တဝတိတိမှတာလေညတ္တဝတိတိပြီးနောက်ဘုဇ္ဇတောဟသတ္တုံတေယဟံအတ္တဟိအပတိအပတိတိဟောတိဖြစ်၏မိမိတို့အတွက်ယိဟွင့်ပြီးသောဘတိန်သောဘငါဥတ္တူအတွက်ယိဟွင့်ပြီးပြုပြင်စီမံထတာလေသိရှိတဲ့အခါသာမဒါနိအပတိမှာလေအဂဗိယမန္တအာဇာနိတဝဘုံဇံတတ္တပိအပတ္တိယေဝအဂဗိယမန္တမအပ်တဲ့အတ္တကိုအာဇာနိတဝမသိရှိခြင်းကြောင့်ဘုံဇံတတ္တပိသသောယဟံအလဖေအပတ္တိယေဝအပတ္တိနိသာလိတိမအပ်ဆက်တဲ့အတ္တဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့မသိလို့ပဲသာသာသိလို့ပဲသာသာဒါကတော့အပတ္တိမသိလို့သာမှုတော့အပတ္တိနဲ့ဆိုရင်တော့သိခြင်းနဲ့သာခဲ့ရင်တော့အပတ်ကပိုပြီးသိမှာလေနော်တတ္တမအပတ္တိမိရိကိဟရူပံတလက်ခေတံလက်ခေတေနာပိပုသိတဝဟမန္တပေတိခေတပံ
ตัตตมะโทจังอัปปัตติติรุจีนะอภะโกจังยนต์ตะติสิทธิ์ได้ยะหันโดติรูปังแท้เปี่ยวแท้เนี่ยอตัยอะตินอะเปียงโกตันละเกจีนะปิโกสะเป็งขะมันตะเนี่ยอลีโพธิเจ้าวะวะมีญาณเยตันเนมะตะอะตะโกปะระเกดาบังขะยุติขะยุติได้ไปอีนะโดตะบะอตัยนี่ลาปิล้อมอีล้อมละยะโดตะบะโกอตัยนี่ก็สะการะมะนี่ก็ลาปิล้อมสู่จะปิ လုံးလိုက်တဲ့အချိန်မှာထိုးရမ်းတော့ကဘယ်လိုလိုက်တာဖြစ်ကြမလဲအဘက်ကိုမိမိကကြောက်ရွံ့တဲ့ပုံကိုဖြစ်ခဲ့မယ်ဆလို့ရှိရင်ဒါဟာအသားပဲလို့မှတ်မိမယ်မှတ်မိခဲ့မယ်ဆလို့ရှိရင်ဘာလို့ရမလဲပုစိတ်တော်မန္တံပရိဂေတ္တပံမေးပြီးမှအသာလင်ပုစိတ်တော်ဝမန္တံပရိဂေတ္တပံမေးမြန်းပြီးမှအသာလင်ဒီအသားကိုလက်ခံရမယ်နော်မေးမြန်းနေဆိုတာကဒါဘာသာလဲလို့မေးရတယ်ဒါဝိနည်းစီကံနော်မေးမြန်းပြီ
ိတ္တပံအလုခိုင်းတဲ့အချိန်ခါမှာမိမိကသုံးခံသွားရင်ဖြစ်တယ်လို့မိရမှာရှက်နေတယ်မမေ့ခင်ဘူးမမေ့ခင်ရင်ဘာလုပ်လဲပရိဘောဂကလေးဖုံးပင်သုံးဆောင်သောအချိန်ခါကာလ၌ပုံစိတ်တဝါမိညာပြီးမှပြိပုံစိတ်တမင်းငါစားပြီးအံ့ဣတိဝါဣဒောမုန်ိနှလုံးပိုင်ရေတဝါအလုခိုင်း၍ပုံစိတ်တဝါဝါမိညာပြီးမှတမ်းပြိပုံစိတ်တပံဖုံးပင်သိဖုံးပင်တိုက်ပြီဒါကလည်းဝိနိတိခါဖို့ပဲနော်ဝိနိသိခာဘုတ်တခုကဥပတိကမဒယကသုတ်ပြရနဲ့တူပါတယ်နော်နာမည်မိတ္တိဖြစ်နေတယ်အဲ့ဒီဒယကမတခုကရာတရားကအမတန်ကောင်းတယ်အရိယာတရောကောင်းလည်းဖြစ်ပါတယ်ငါဒီဒီကိုကြက်ကြက်နဲ့သူကပြည့်စုံလုံးွေးနေရယဉ်ကျေးလေးပါဆိုကြက်ကြက်နဲ့ပြည့်စုံလုံးွေးနေတဲ့အချိန်ခါမှာညာတော်တစ်ပါးပေါ့မကြမ်းမမှဖြစ်တဲ့အချိန်ခါမှာအသာစုပြုတ်လိုအပ်နေအသာစုပြုတ်လုံးနေအပ်နေတဲ့အချိန်ခါကျတော့မကြမ်းမာတဲ့ဒီယောဂပျောက်ပြီးအတွက်အသက်ဆုံးပြတ်သားမှာဖြစ်မယ်ဆိုပြီးတော့သိကြည့်လာတော့ဒီအမျိုးသမီးကလည်းတရားရားကသိချက်တာတဲ့တန်လေးကြည့်ပြီးဟိုတော့အကြောင်းကြောင့်ဘာလို့တလဲအသက်လိုက်ချရဆရာလို့မြရတော့နောက်ဆုံးမိမိပေါင်းသားဖြစ်ပြီးတော့စီမံပြီးတော့အဲ့ဒါဆုပြုတ်လုပ်ပြီးတော့သွားကပ်ပါတယ်ထိုရန်တော်ကမမေးဘဲနဲ့သာအဲ့ဒါကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကအသက်ကိုစားတဲ့အချိန်ကမှမိမြန်ပြီးမှသားရင်စားရမယ်ဆိုပြီးတော့ဒီလိုသိခါဖို့ပြင်ရထားပါနော်မမေးဘဲနဲ့စားခြင်းအဲ့ဝိဒ္ဓပေတဲ့ဒုက္ခအဘထပ်ပြီးတဲ့ဒီကျင့်ပရိပတ်ကိုပြည့်စည်အောင်ဖြည့်စည်တဲ့ပုဂ္ဂိုလ်အနေနဲ့အဘထပ်တယ်ပါနော်ဒါကြောင့်အသားကိုစားမယ်ပုဂ္ဂိုလ်ဒီဘာလို့ရမလဲအလုခယုံစဉ်အချိန်ခါမှာတော့လည်းမေးရအလုခယုံစဉ်အချိန်ခါမှာမမေးခင်ရင်ဘာလို့ရမလဲစားတဲ့အချိန်ခါမှာငါမေးပြီးမှသားလည်းစားမယ်လို့ဒီလိုနှလုံးပတ်ပြီးတော့အလုခအလုခံပြီးတဲ့အချိန်ခါကျတော့စားတဲ့အချိန်ခါကျတော့မေးကိုမေးရမယ်မမေးဘဲနဲ့ဒီအသားဘယ်တော့မှမစားရဘူးတဲ့သိခါဖို့ပြင်ရတယ်နော်ကတ္တမတုဝိညေယတာဘာကြောင့်မရလဲလို့မေးတော့ဒုဝိညေယတာသိနိုင်ရဲ့ခொနကအသားတွေတေချာဆင်းပြီးတော့သုပြုတ်လောက်ထားတယ်ဘာသာဆိုတာသိဖို့ရမခက်ခဲဘူးလားခက်ခဲနေနော်မေအစ္ဆမန္တံပိဟိသုဂရမန္တထိတံဟောတိအစ္ဆမန္တံပိအောက်လာပြီလည်းပဲသုဂရမန္တအစ္ဆဝဝန္တဣစ္ဆမန္တပိဝဝန္တတိလည်းပဲသုရမန္တတိတံဝတ္တနှင့်အလားတူသည်ဟောတိဖြစ်၏ဝဝန္တနှင့်ဝတ္တဟာသိပြီးတော့တူတယ်ဝချင်းအတူတူပဲနော်ဒီဒီမန္တတိနိသမိကမန္တတိတိသာနိယတိတ္တရှိတဲ့အသားတွေဟာလဲသမင်သားအစရှိတဲ့ဓာကောင်ကြီးရဲ့အသားနဲ့သိပြီးတော့တူနေတယ်နော်ဓမ္မဘုသိတဝဟဘေနမိဝဝတ္တန္တိဝတ္တန္တိတတ္တမထိုကြောင့်ဘုဇေတဝမင်းမြန်ပြီးမှကန္နမေဝအလူခံယူခြင်းဒီသာလင်ဟောဝတ္တန်တိအပ္ပဤဟုဖြင့်ဝတ္တန်တိဆရာမြတ်တို့မိဆွေတော်မူကြလေဟောဤဒါကြောင့်အသံဃာတွေကိုအလူခံတဲ့အချိန်ကမှမင်းမြန်ပြီးမှသာလင်အလူခံယူဖြစ်ပါတယ်ဆိုပြီးဆရာမြတ်တို့ကတော့အမိရှိကြတယ်ဒါပေမဲ့အလူခံယူတဲ့အချိန်ကမှမမေ့မိရင်ဒါတဲ့အချိန်ကကြမှာမေ့မယ်ဆိုတဲ့ဉာဏ်ချက်ရှိရင်အဘမသိပါဘူးသို့တော့လူခိုင်းခြင်းအခါကလည်းမမေးဘူးစားတဲ့အချိန်ကလည်းမမေးဘူးဆိုရင်တော့ဘာဖြစ်လဲ။ဘာဖြစ်တယ်လဲ။မမေးခြင်းကြောင့်ဖြစ်ပေါ်လာတဲ့အဘပဲနော်။အတိဒီတာပဲမေးကြမလဲဘူးဒီလိုမဟုတ်ဘူးနော်။ဝိနည်းစည်းကမ်းစရာကတိတိဖြစ်စေမတိတိဖြစ်စေတိဘောရှိခြင်းကြောင့်မေးရမယ်လို့ဘုရားရှင်ကသိခါဖို့ပြညာထားတယ်။သိခါဖို့ပြညာပြီးတဲ့အခါကျတော့မှအဲ့ဒါသံသုံးရမယ်။သိခါဖို့ပြညာထားတဲ့အခါမေးပြီးမှသာလဲသံသုံးရမယ်။ဒီတိုင်းဒီလိုချင်းဖြစ်ရင်ဘလို့မေးမလဲ။ဟမ်အဲ့ဒါမေးကြည့်နေတူမေးကြပြီနော်မြတ်တနာတော့ရှိနေပြီဟုတ်တယ်မဟုတ်လားဒီတော့မမေးဘဲနဲ့တော့ယဟန်တော်များကတော့မစားကောင်းဘူးဆိုပြီးဒီလိုပြညာထားပါတော့ဒီညမှာနည်းနည်းလေးဘုန်းကြီးချက်ပြောကြည့်ပါလေယမနဓမိကတုတ်တံပါမြတ်စွာဘုရားဒီအသံကနဲ့ပတ်သက်ပြီးတော့မြတ်တနာလေးတစ်ခုထပ်ပြီးဟောထားပါတယ်နော်
ဒီရောဂါပူရိအာတုအိသနာတနာဇရာဆိုပြီးတော့စသည်ဖြင့်ကောထာလေးနည်းနည်းဟောထားတယ်။ဟိုရှိရခင်ဒုက္ခဆိုကြတယ်နော်။ဩဂါကမင်းလက်ထက်ဒီလိုတန်တန်နှစ်ပေါင်း၈တောင်းတန်းအထက်မှာလို့ဉာဏ်ရပါတယ်။အဲဒီဝိဉ္ဇဉ်လောက်မှာဩဂါကမင်းပေါ်လာခဲ့။ပေါ်လာတဲ့အချိန်ကကြတော့ဒီဩဂါကမင်းကိုပုံနာတွေကနေပြီးတော့နည်းနည်းလေးရစ်ပူဇော်ဖို့ရန်အတွက်အကြံဉာဏ်ပေးကြတယ်ဆိုကြပါစို့။ပုံနာတ
စိတ်တို့သူတို့နွားတို့အစတိကောလေရစ်ပူသွားမယ်တတ္တဝါလေးတွေရစ်တယ်မှာခြေပြီးတော့အဲ့ဒီမှာတတ်တော့အဲပဲဩဃကမင်းကိုရင်ကနောမတကောင်ရဲ့လေဘင်းပေါ်မှာဓာတ်တင်လိုက်တဲ့တပြိုင်တည်းအဲ့ဒီမှာပတ်ဖြစ်လာတယ်နတ်တွေလည်းဖဲခွာပြီးသွားတယ်စောင့်ရှောက်နေတယ်နတ်တွေဒကြမင်းကြီးကလည်းဖဲခွာပြီးသွားတယ်ဘိဒရလို့ဖခင်ဖခင်လို့သူတို့ခေါ်သုံးဆွဲနေတဲ့ဇမကြီးတွေလည်းဖဲခွာပြီးဆွတ်ခွာသွားပြီအသူရာတွေလည်းကလူတွေကလည်းအကုန်လုံးဆွတ်ခွာသွားကြဆွတ်ခွာသွားတဲ့အချိန်ခါမှာဘယ်လိုလဲအဓမ္မအဓမ္မအဓမ္မဝါဒကြီးလောကမှာထွန်းကားလာပြီအဓမ္မဝါဒကြီးလောကမှာထွန်းကားလာပြီလို့ဒီလိုပြောဆိုပြီးတော့ဆွတ်ခွာသွားကြဘုရားရှင်ခွင့်ပြုတယ်ဆိုတာကဘယ်လိုကခုလိုတက်ပြပြီးဇာဘုံရအတွက်မြတ်စွာဘုရားခွင့်ပြုတာဟုတ်သလားမဟုတ်ဘူးနော်အာဇဇအစွန်းဆုံးမှလွတ်ပြီးတော့ဖြစ်ပေါ်လာတဲ့အသံငါကိုတော့မြတ်စွာဘုရားခွင့်ပြုပါတယ်။အစွန်းဆုံးမှမလွတ်ခဲ့ဘူးဆိုလို့ကျင်တော့ဘုရားရှင်အရင်ကခွင့်ပြုလားမခွင့်ပြုဘူး။ခုခေတ်မှာအသံငါတွေကမသက်ဖဲနဲ့ဖြစ်ပေါ်လာတဲ့အသံငါရှိလားရှားပါတယ်နော်။တော်တော်လေးကြားလိုက်မှလည်းသိစားပါတယ်။ဒါကြောင့်သူကပြုပြင်စီမံထားတဲ့အစွန်းဆုံးမှလွတ်တဲ့အသံပြုပြင်စီမံထားတဲ့အစွန်းဆုံးမှလွတ်နေတဲ့အသားဆိုတာအမှန်တန်ကြားပါတယ်ပြုပြင်စီမံထားတဲ့အသားတွေကတော့ပိုးပြီးတော့များနေတဲ့သဘောရှိတယ်ရှိလိုက်တဲ့အခါကျတော့အဲ့ဒီမှာအာဓမဝါဒကြီးအဲ့ဒီကုဏကစပြီးထုံးကလာတဲ့အတွက်ဒီအာဓမဝါဒမထုံးကားခင်အချိန်ခါတုန်းကလူသားတွေမှာယောဂ၃မျိုးပဲရှိတယ်ဒီရောဂါပူရိအာတောအိဆာအနတနာသရာအိဆာထို့ထို့သက်ရှိတဲ့မဲ့ကာမဝုဒ္ဓအစုစုတွေအပေါ်၌လူလာတက်မဲ့တဲ့စိတ်ထားလေးတစ်ခုဒါကလည်းယောဂလို့သတ်မှတ်တယ်အနတနာထမင်းစားတဲ့ယောဂတခုဇရာဥရဲ့ယောဂတခုဒီယောဂသုံးခုပဲရှိခဲ့လို့ကရှိခဲ့မှုတယ်ဒါပေမဲ့အဲဒီဩဃကမင်းကနေစပြီးတော့နွားတွေကိုတက်ပြပြီးတော့နွားလည်းပြီးဘုမဓာတ်တင်လိုက်တဲ့အရှင်သာကစပြီးတော့လူလောကကြီးမှာ96ပါးသုံးဖို့အဲ့ဒီမှာတော့98ပါးဆိုပြီးဖော်ပြထားတယ်96ပါး98ပါးတော့အနာယောဂဝေဒနာတွေဒီအချင်းအဲ့ဒီအရှင်သာကစပြီးဖြစ်ပေါ်လာတယ်အနာယောဂတွေသူပြောလာကြတယ်နည်းနည်းလေးပြန်ဆက်ကြည့်ပါနော်အဲ့ဒီလိုအသံငါးတွေမသားခြင်းအခြေခံတို့ကလူလောကမှာအဲ့ဒီလောက်သူပြောနေတဲ့အနာယောဂတွေရှိလားမရှိခဲ့ဘူးဘုရားကိုယ်တိုင်ခေါ်ထားတဲ့ဗေမနဓမ္မိကသုတ်တံမှာပါပါတယ်အသံငါးတွေကိုတက်ပြပြီးတဘာတွေကိုတက်ပြပြီးဇာတဲ့အခြေခံကစပြီးတော့အနာယောဂတွေပေါ်လာတယ်မတက်ပြတက်ပြပြီးမသားခြင်းမှာယောဂဘယ်နှမျိုးပဲရှိလဲ၃မျိုးလူချင်းတယ်ဆိုတဲ့ယောဂတစ်ခုသမင်းစားရဲဆိုတဲ့ယောဂတစ်ခုဩရဲဆိုတဲ့ယောဂကဲခုဒီလိုခုပဲရှိတယ်ဒီလိုဆိုရင်တရားစောင့်ရင်းပြီးအနာယောဂကျင့်ဖို့ရအတွက်အကြောင်းမဖြစ်ဘူးလားဖြစ်နေတယ်နော်တရားမစောင့်ကြတော့ဘူးဆိုတော့အနာယောဂတွေသူပြောပြီးမလာဘူးလားသူပြောပြီးလာကြတယ်အနာယောဂအမျိုးမျိုးဘာကြောင့်သူပြောရတယ်ဆိုတော့ဒီနေ့ဖြစ်သိပ္ပံပညာရှင်များလည်းသဘောပေါက်ကြပါတယ်ဘာဖြစ်လို့လဲတရားအလုံးမှာအနာယောဂမြတ်တော်အဖြစ်အ ਨੇ အများရှိကြပါတယ်နော်အဲ့ဒီတရားအလုံးမှာအနာယောဂတွေကရှိနေတော့အနာယောဂရှိနေတဲ့တတ္တဝါတို့ကိုတက်ပြပြီးစားလိုက်တဲ့အတွက်ဒီယောဂရိကတစ်ဆင့်ကုသပြီမလားဘူးလားကုသလာတဲ့ဒါကလည်းတခုအသားတိုင်းအသားတိုင်းမှာအစိတ်ကြဆိုတာရှိကြပါရဲ့ငါးတွေမှာလည်းအစိတ်ကြဆိုတာရှိကြပါရဲ့အဲဒီအသားငါးတွေမှာအစိတ်ကြရှိတော့ဒီအစိတ်ကြရှိနေတဲ့ဒီအသားငါးတွေကိုသွားစားလိုက်ခြင်းကြီးဟုဆိုအကြောင်းကြောင့်လည်းယောဂရိကသူပြောပြီးမလားဘူးလားသူပြောလာကြတယ်မျက်စိယောဂနာယောဂအစရှိတဲ့ဖြင့်96ပါးသို့မဟုတ်98ပါးသောအနာယောဂအမျိုးမျိုးတွေဖြစ်ပေါ်လာကြတယ်နော်ဒါပေမဲ့ကြိုက်လာပြီဆိုလို့ချင်းအဲ့လိုယောဂဖြစ်တာကိုကိုကလက်ခံနိုင်တယ်။ဟောနှမ့်ပြီးကြည့်သေးလား။မကြည့်ကြတော့နော်။မကြည့်ကြတဲ့အတွက်သရဝါဒီမှာဘာလို့ဖြစ်လာလဲ။ဖြစ်လာပုံနဲ့ပတ်သက်ပြီးတော့နောက်ထပ်မြတ်စွာဘုရားဃာဒါလေးတစ်ခုတော့ဟောပါလိမ့်နော်။အဲ့ဒီဃာဒါလေးကိုမြတ်စွာဘုရားဘယ်လိုဟောလဲ။ယေဣဒ္ဓကာမေသူအတ္တေညတဇဏယေဣဒ္ဓယေဣဒ္ဓကာမေသူအတ္တေညတဇဏရတေသူခိတ္တာအတုစီဘဝမတိမတိဒါနတိကဒိဋ္ဌိဒုရဏယဧတမဂန္ဓောနဟိမန္တဘောဓနံဒုတိယဂါထာလေးတစ်ခုဆက်ဟောတယ်
ဒီကရဏလေးကိုဘုရားရှင်ကဘယ်လိုဥတည်ခြင်းနဲ့ဟောတယ်လို့ပြီးတော့အတင်္ဂရာဇေရောကဘုရားရှင်ရဲ့ဥတည်ခြင်းကလေးကိုဖွင့်ဆိုထားပါတယ်။ဧဝံဓမ္မတိဌာနာယတေသနာယဧကိဏနိယနာအမကန္တဝတိစိတဝါဣဒံနိယတ္တမတိတိတတ္တိဒေဟိအမကန္တိသမနာကတာနာဧကောဝါတပိဟိနသတပိဧကိနိဟောသတ္တမတိတတိအမကန္တိပကတိတုယေဣဒကမေသူအတ္တညတသနာတိအာရိဏနိယနာပုဂ္ဂလတိဌာနာယသာဝတိတနာယအာမဂန္ဓိဝိသေသံတဒွေခတယအဘာတိအေဟံဤသို့လေဓမ္မတိဌာနာယဓမ္မတိဌာနီအဖြင့်တိနာယတိနာကိုဧကိနနိယနာနိလန်တခုဖြင့်အာမဂန္ဓံအညီအဟောအာမဂန္ဓကိုဝိသေသိတဝါဖြစ်ကြတော်မူပြီးမှဤရဏိယခုကနယတမအကျင့်ကြောင့်ဒိဋ္ဌိတတ္ထထောသတ္တဝါတို့သည်ဒိဟိဒိဟိအာမဂန္ဓိဟိထောအံထောထောအာမဂန္ဓအညီအဟောတို့နှင့်သမန္တကတောပြည့်စုံဖြစ်နေကြလေကုန်၏ဤတော်ဤဟောဒီယောတိတလည်းနတမနာကတောပြည့်စုံနေသည်ကမဟုတ်အဘိဟိဤဟောခတိကုံသောသူတို့တိတလည်းတမနာကတောပြည့်စုံ၍နေကြလေကုန်၏တပိသာခတိကုံသောသူတို့တိတလည်းတမနာကတောပြည့်စုံ၍နေကြသည်ကနမဟုတ်ဤကိနေဝဒီယောတိတပုဂ္ဂိုလ်သည်လည်းတမနာကတောပြည့်စုံ၍နေပေ၏တတမထိုကြောင့်နေတံသောပုဂ္ဂိုလ်တို့ဤဒိဋ္ဌိအမဂန္ဓိထိုတို့အမဂန္ဓအညီဟောတို့ကိုပကတိတုံထင်ရှားပြတော်မူခြင်းဟာယေဣဒကမေတုအတ္တညတသနာတိအာရိနာယေဣဒကမေတုအတ္တညတသနာဤသို့အစရှိသောနည်းဖြင့်ပုဂ္ဂလတိခာနာယပုဂ္ဂလတိခာဒိဋ္ဌနာတော်ဤအဖြင့်ဒါဝရှုစွာဒိဋ္ဌနာယဒိဋ္ဌနာတော်ကိုအမဂန္ဓိဒိဋ္ဌနာယဒိဋ္ဌနာတော်ဖြင့်အမဂန္ဓိအညီအဟောအမဂန္ဓတို့ကိုဝိသံတော်ဖြစ်ကြတော်မူလိုသည်ဖြစ်၍ဒွေကတာယောဂတာနှစ်ခုတို့ကိုအဘာတိဆက်လျက်ဟောကြားတော်မူခဲ့လေသည်ဘုရားရှင်နတ်တကတာလေးနှစ်ခုဆက်ဟောပထမကတော့ပါဏလိပါဒအဋ္ဌိနဒါနစသည်ဖြစ်ပါလေနော်အာမကန္တအညီအဟောအကြောင်းကိုနတ်စွာဘုရားဟောလိုက်ဟောပြီးတဲ့အချိန်မှာဒီလိုဟောကြားချက်ကတော့ဘယ်ဒီဘယ်ဝါဆိုတဲ့ဥတည်ချက်မပါတဲ့အဲ့ဒါဓမ္မဋိဌာနဤအဖြစ်စေတနာတော်ကိုဟောကြားတော်မူခြင်းလို့ဆိုလိုပါတယ်အဲ့ဒီဤအဖြစ်မြတ်စွာဘုရားကအာမကန္တအညီအဟောကိုဖြေဆိုပြီးတဲ့အချိန်မှာယခုအခါမှာထိုတို့တတ္တဝါတို့ရဲ့တဏ္ဍနဲ့ဒီကြည့်နေကြတဲ့ထိုတို့တတ္တဝါတွေမှာထိုတို့အာမဂန္ဓတရားတွေအနည်းဟောက်တရားတွေပြည့်စုံနေကြတယ်တယောက်တည်းပြည့်စုံတာလည်းမဟုတ်ဘူးအားလုံးနဲ့ပြည့်စုံနေကြတယ်အားလုံးမှာပြည့်စုံတာလည်းမဟုတ်ဘူးတယောက်တည်းမှလည်းပြည့်စုံနေကြတယ်အဲ့ဒီလိုပြည့်စုံနေတဲ့ဒီအာမဂန္ဓအမျိုးမျိုးတွေကိုမြတ်စွာဘုရားကသင်ချာပြခြင်းနဲ့အတွက်ပုဂ္ဂလဒိဋ္ဌံဒိဋ္ဌနာရောဤအဖြစ်ဒိဋ္ဌနာတော်ကိုမြတ်စွာဘုရားဆက်ပြီးတော့အဖြေပေးလို့တယ်အဖြစ်ပြီးလို့တဲ့အတွက်ဂါထာနှစ်ဂါထာဆက်ပြီးဟောတယ်ဘယ်လိုလဲယေဣဒကမေတုအတ္တညတဇနာရတေသူခိတ္တအတုစီဘဝမတိတာနတ္တိကတေတိဝိသမတုရဏယဧတမဂန္တောနာဟိမန္တာဘောဓနံဣဒံလောက၌ယေအကျင့်သူတို့သည်ကာမေသူကာမတို့၌အတ္တညတစောင့်ကြည့်မှုမရှိကြလေကုန်ဤတိုင်းလောက၌ယေသနာအကျင့်လူသားတို့သည်ကာမေတုကာမဂုဏ်တို့နှင့်အတ္တညတဆောင်ခြင်းမှုမရှိကြလေကုန်အတုရတေတုရတန်ယောအမျိုးမျိုးတို့၌ဒိဋ္ဌာတွေ့တမ်းမဲ့မောသောစိတ်ဓာတ်ရှိဝေးနေကြလေကုန်၏အတုသည်ဘာဝမတိတမစင်ကျသောမိစ္ဆာအာဇီဝအဖြစ်ကိုမှီဝေးနေကြလေကုန်၏နတ္တိကတိတိနတ္တိကဝါဒအယုရှိဝေးနေကြလေကုန်၏ဝိသမာမညီညွတ်သောကာယကံမှုသတိဖြင့်ပြည့်စုံ၍နေကြလေကုန်၏ဒုရံတရားမှန်ကန်တဲ့အတိညာဏ်ကိုပေးတဲ့အခါသိနိုင်သေးသောသဘောရှိ၍နေကြလေကုန်၏ဣဒာဧသောထိုသူတို့၏ဤကာမတို့၌မဆောင်ခြင်းမှုသတိဖြင့်ချုပ်မျိုးအပြည့်ရှိသောသဘောတရားကိုသဘောတရားဤအမဂန္ဓအမဂန္ဓအညီအဟုတ်ပါပေ၏မန္တာဘောဓနာအတ္တိဟုသောဘောဓိယသိကနဟိအမဂန္ဓောအနိဟောအမဂန္ဓမဟုတ်ပါအမဂန္ဓကိုတဏိတခုမြတ်စွာဘုရားဆက်ပြီးအဖြေပေးတယ်လောကမှာအကျင့်လူသားတွေရှိကြတယ်အဲ့ဒီလူသားတွေကဘယ်လိုလဲရေကေစီဣဒာလောကေကာမပတိတေဝနာသင်္ခါကျေသုကာမေတုမာတုမဒုက္ခမာတိမဒုက္ခတိသုဖိမရိယာဒဝိဟေနဘိနာသံဝရတယအတ္တယတပုတ္တဇနာဣဒာဤလောက၌ဣဒာလောကဤလောက၌ယေကေစီအချို့အချို့သောတတ္တဝါတို့သည်ကာမပတိသေဝနာသင်္ခတေတုကာမေတုကာမဂုဏ်ကိုဖြူဝဲခြင်းဟုခေါ်ဆိုအပ်သောကာမတို့၌မာတိမာတုဿာတိတုပိအမိမိကြီးမိတွေစတဲ့ပုဂ္ဂိုလ်တို့၌လည်းပဲ
Maria Dawira Hina, a bank and Jagin or Saint Jagin, Vina Dawara Daya, Yazia Dosanzi, who is in the address of Adaya Damasanzi, Jagon, the Buddhas and Abuddhas, and my daughter did not receive any Jaligo in Logama. No? Kamagone, but that is Malaysia, didn't it? Bogoy, a bank and Jagra, Luloga, Yiji, who is here, Vare. Amigo Bogore, Niji Midu Exactly Bogore, Nilo Bogore, Abomale, Pine Jan, Kinney, Sitari, Sigare, Yoshe, Shoko, who did Chilaja, Songi, Hubama, Messija. Not the Kubabile, Raddy, Luzida, Raddy, Durada, Yom Yodo, Saki, Dad, Redam, and Moto, Sitaki, and Nijali, who is. Throw the Pampiaji, Tinkama, Radda, Yongi, Abone, Alum, Memo, Dredan, Sitaki, Pelule. Radhe Dugi Dadi Zima Wengye Yudhu Radhe Dugi Dadi Jambo Sita Izzotana Anadi Nava Dada Vino Anidrana Vinyar Radhe Pribo Sandi Radhe Dugi Dadi Radha Yonyum Yudhu Nai Kweta Memo Yudhi Jago Ihudiga Zima Wengye Yudhu Zima Wengye Sindi Si Akondo Radhe Dugi Radha Yonyum Yudhu Nai Kweta Memo Jago Nidhi Dada Kweta Jago Ni Mosita Mimyo Yudhi Jago Ni Izzotana Yumeta Tuelan Yudhi Jago Ni And I didn't want that we know a big go to unit, Majija Goni. And Nidrana Vinya, Dandra was here to come at Pemyo Jong Kid and Nidrana Vinya Majija Goni Pive. Rade, Radayo, and your brother, Bobri Gogani, Pombe, those of Nija Ligo E. Radayo, Pombo, my friend, and my money, Boguri, Loga, Kia, eh? Any Boguri got three while when you get Lambi, the other Radayo, and you muted a bonnet. Then you don't remember no more, Jimmy Jare. Mumata Zulambi, Dinizare Mumata Zulambi, Dinizraga, Babura, Mulem, Murad, Zaraba. Java Televisa, Java Marimet, Tabi, the Pugila, Matrinja Babu, Mumata Zulani, no? The Zero Zuanija. Zuanija, Zingajara, Elima, Neneli, Saganda Kuro, Chiapo. Payasa, Yama, Adaya, and I am Bayalu, Majova, Rada, and Yumulu, you heard about. The Madigana, by any name, you knew me the holy. Where are the university people? Where are the university and then any woman in a bonita with your woman? The Gonaima, who you don't know what did it over by Gideon, King Arunga, Susie Young, and Kanakana, your eh? Nadani, a Yosura, Bobu, Aluga, a Yosuda, Bare, you cannot have your Mobu like you. Mulin Jugar, Dangar, Mate Babu, Aluma, Jagger, Alu Jagger, Alu, a Yosura, Mobula. ตัวนี้ล่ะเว้ยบาเว้ยพี่ๆรัตตายอมยมยอบอเนี่ยด้วยดําเมมอนี่แหละดีสิ่งทั้ง4ดาก็พระเจ้าก็มะนิไฉกูอัสสะมะอัสสะเองเนาะบามาไม่อยู่บาเนี่ยมะซันตะตะลุดดีพี่ๆไม่ลุดดีพี่ๆมะอัสสะปุจฉิเนาะบากูมะซันเนี่ยอัสสะนี่เนี่ยสิรุษิเนาะรัตตายอมอบอมาด้วยดําเมมอนี่สิ่งทั้ง4ตะตุนาก็พระเจ้าก็มะนิไฉกยามูอัตเตเวทะมะอัยเนาะบามาเมสวาพระคุณไม่อยู่หรอกเนาะ အဲ့ဒီတော့ဒီနေရာမှာသူကရတ္တယောအညွံ့မြို့အပေါ်နဲ့ဒွဋ္ဌမေမောနေတဲ့စိတ်ကမြို့မတက်ဆွနှန်းနေတဲ့စိတ်ကအဲ့ဒီမြို့မတက်ဆွနှန်းတဲ့စိတ်ချင်းသူတို့ကရတ္တယောအညွံ့မြို့တွေကိုစားသုံးနေကြအဲ့ဒီလိုစားသုံးတဲ့အချိန်ခါမှာသူတို့ကဘယ်လိုဖြစ်နေလဲအနာဒိနဝတ္တဝိရတ္တယောကြောင့်ရရှိမဲ့အပြစ်တွေကိုရှုတတ်တဲ့စိတ်ကမရှိကြဘူးနောက်တစ်ခု အနိဒရဏပညာသန္တာဝဇ္ဇေဒုက္ခမှာဆမြောက်ကြောင့်ဖြစ်တဲ့အသည့်အလိမ္မာဉာဏ်ပညာလည်းမရှိကြဘူးအဲ့ဒီလိုအသည့်အလိမ္မာဉာဏ်ပညာမရှိဘဲနဲ့နေရတ္တယောအမျိုးမျိုးတွေကိုစားသုံးပြီးနေကြတယ်အဲ့ဒီလိုစားသုံးနေတဲ့ပုဂ္ဂိုလ်တွေကဘာတွေလဲအာမဂန္ဓာအနိအဟုတ်ကိုဘုံပေသုံးဆောင်နေတဲ့ပုဂ္ဂိုလ်တွေပဲဒီလိုဆိုရင်အာလူဘုံသဘောကျလို့နိမ့်ချင်ချင်နဲ့စားရင်လည်းဒါအနိဟုတ်
်ခေါ်ပါလေကျဲဝဲဝဲတွေကိုရှင်းနေဆိုင်နေကြော်ကြက်ပြီးစားလိုက်တယ်ဆိုလို့ရှိရင်ဒါလည်းအနည်းဟုတ်ကိုစားတယ်လို့မခေါ်ဘူးလားခေါ်နိုင်တယ်နော်ရတ္တရောအမျိုးမျိုးအပေါ်၌တွဲတံမေမောနေတဲ့ဒီစိတ်ဓာတ်ဖြင့်စားနေရင်အားလုံးကအနည်းဟုတ်ကိုစားနေတာပဲဒီချက်နဲ့ပတ်သက်ပြီးတော့အတ္တရာဇေတော်ကအနိဒရဏပညာတန်တော်ရှင်ဒုက္ခမှာဆက်မြောက်ကြောင်းဖြစ်တဲ့အတိလိမ္မာဉာဏ်ပညာမရှိဘဲနဲ့စားတယ်ဆိုပြီးဒီစကားဖော်ပြထားတယ်ဒီတော့ဒီသံဃာဝဇ္ဇမှာထွမြောက်ကြောင်းဖြစ်တဲ့အတိအလိမ္မာဉာဏ်ပညာဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ခွန်ကြီးဒီညတော့သုတ်တန်လေးတစ်ခုဟောဖို့ဤဝင်ထားပါတယ်နော်နိဒနာဝေကနာယုပါဠိတော်မှာလာရှိပါတယ်အဲဒီနိဒနာဝေကနာယုပါဠိတော်မှာလာရှိတဲ့ဒီသုတ်တန်ကတော့ပုဒ္ဒမန္တုပမသုတ်တန်လို့ဒီလိုခေါ်ပါတယ်
အဲ့ဒီတုံ့တန်ကမေဘုံပဲပဲဗေနိနအဖြစ်ဖြစ်ပေါ်လာရတယ်လေဖြစ်ပေါ်လာရင်အကြောင်းရင်းလေးပဲပေါ့လေမြတ်စွာဘုရားဟောထားတယ်နော်ယဓမ္မပဏာနာအထုပတိကိုနိခေပောတတ္တမတန်တတိတဘဝိထအနုပုပ္ပဗရဝန္ဒနာဂရိတာမိဒီတုံ့တန်ကအထုပတ်တစ်ခုကိုအခြေခံပြီးတော့ဖြစ်ပေါ်လာတာပါဒီအကြောင်းအထုပတ်ကိုသင်္ကေတချက်ချက်ဖော်ပြပြီးမှအခွင့်သံဝန္ဒနာတွေကိုဆက်လက်ပြီးတော့ပြုလုပ်ပေးပါမယ်ရေးသားပါမယ်ဆိုပြီးအထက်ကရာဆရာတော်ကဒီလိုဏိဒန်းချိန်ထားတယ်ဘယ်လိုလဲဒီအထုပ္ပတိကမင်းမထားရတယ်ဘယ်ချင်းကကဖြစ်ပေါ်လာတယ်ဖြစ်ပေါ်လာပုံလေးပေါ့နော်လာဘတက္ကရေနလက်လာဘအပုဒ္ဒတက္ကရအများပြခြင်းကိုအကြောင်းခံပြီးတော့ဘုရားရှင်ကဒီတုတ်တံကိုဟောရတယ်ဘယ်လိုလဲဘဂဝတ္တောကိရာမဟာလာဘတက္ကရောဥပ္ပစီဘဂဝတ္တောဘုနော၆ပါးသဖြင့်ဘုရားရှင်အာမဟာလာဘတက္ကရောကြည့်ကြတော့ဒီကျေမြင့်မြတ်တော့လက်ပုဒ္ဒတက္ကရတရားတွေဥပ္ပစီသင်္ကြန်ဖြစ်ပေါ်ပြီးနေခဲ့လေပြီဘုရားရှင်သာသနာတော်ကိုကြည်လို့တဲ့တရားဓမ္မတွေကအကြည့်အကျက်ဖျားအမှုရှိတဲ့သံဃာတွေကိုသူကြပြီလူလိုက်တန်းလိုက်တဲ့အချိန်ကမှအကြည့်အကျက်လာဘတက္ကရပူဇော်မှုတရားတွေလက်လာဘယာချင်းအပူဇော်ခံရခြင်းဆိုတဲ့သဘောတရားတွေကသင်္ချာဖြစ်ပေါ်လာပြီဖြစ်ပေါ်လာတော့ဘာဖြစ်လဲယထာတံသတ္တရောအတ္တိယထာတံသတ္တရောအတ္တိစေယပုရိသဒါနပါရမီအတ္တိစေယတာဘာဖြစ်လို့ဖြစ်ပေါ်လာရတယ်လဲသတ္တရောအတ္တိစေယပုရိသပါရမီသင်္ဆရတာလေးသင်္ချင်းတဲ့ကမ္ဘာတည်းကာလအတွင်းမှာဘုရားရှင်ဒီဒါနပါရမီအစရှိတဲ့ပါရမီ7ပါးကိုဖြစ်ကျင့်တော်မူခဲ့ပါတယ်။ထိုပါရမီ7ပါးတို့ရဲ့သူပေါင်းပြီးအကျိုးပေးနေတဲ့သွန်အင်အဟုန်ကြောင့်နောက်ဆုံးဘဝဘုရားဖြစ်တဲ့အချိန်ကမှတတ်လာပါဒီကသိပြီးတော့ပေါ်မြလာပြီ။ပေါ်မြလာတော့မဖြစ်နဲ့။သဗ္ဗဒိတာတုဟိတယမကမဟာမေဃဟုတ်တဲ့ဘဝမဟာမဟောကံဝိယသဗ္ဗပါရမီယောဧကတမေအတ္တဘဝဝိပကံတတ္တမတ္တဓတမတိတံပိဟိတဝိယလာဘတက္ကရာမဟောကနိဖတိယံတုအတ္တထောဖျားရှိသဗ္ဗဒိတာတုခန္တိနောအယမျက်နာတို့၌ယမကမဟာမေဃအစုံအစုံဖြစ်သောမူကြီးသည်ဟုတ်တဲ့ဘဝထလာ၍မဟောကံကြီးကျယ်စွာသောရေအရင်ကိုဩဋ္ဌေတိဝိယထသင်တကဲ့သို့သဗ္ဗပါရမီယောခန္တိဥသောအနုသောသောပါရမီတော်များအပေါင်းတို့သည်ဧကတမိအတ္တဘဝေတခုသောအတ္တဘောနှင့်ဝိပါကအကျိုးကိုတတ်သမငါတို့ပေးကြပါကုန်သောဣတိဤသို့လယင်တံပိဋိတဝါတံပိဋိတဝိယပေါင်းစုထားလိုက်ပြီတကဲ့သို့လဘတက္ကရမဟောကံလလဘအပုသောတက္ကရအတိဟုသောယေရင်ကြီးသည်နိဗ္ဗာန်တည်းရင်သူဖြစ်ပေါ်၍လာခဲ့ကြလေကုန်မည်ဘုရားရှင်လက်သေးချင်းနဲ့ကမ္ဘာတည်းပါရမီဖြစ်ကြတဲ့ပါရမီတော်ဒါနပါရမီအစရှိတဲ့ပါရမီတော်တွေကတို့ဒီညမှာစုပေါင်းပြီးတော့ဒီနောက်ဆုံးဘဝမှာအကျိုးပေးကြမယ်ဆိုပြီးတော့စုပေါင်းတိုင်းညီထားတဲ့ပုံစံလိုပဲလာဘတက္ကရခေါ်တဲ့လက်လာဘအပုဇောခံရခြင်းဆိုတဲ့ရည်ရည်ကြီးဟာအကြည့်ချက်ဖြစ်ပေါ်လာပြီဖြစ်ပေါ်လာတော့ဘာဖြစ်လဲတတော်တတော်အာနာပါနယာနဝဋ္ဌမာလာကတဝိလေပနာတိဟတာခတိယမြမနာတယောအာကန္တဝကဟံဗုဒ္ဓောကဟံဘဂဝါကဟံဒေဝတယောအန္တရာတဘောပရိသတိဟောတိဘဂဝန္တံပရိယေတိတိတရောတရောထွတ်ထွတ်အယမအာနာပါနယာနာဝဋ္ဌမာလကန္တဝိလေပနာတိဟထသံအဖြောယင်အဝတ်တငံပန်းနန္တနန္တပြောင်းသတိထွတ်ကိုလည်းဆွဲကြကုန်သောလည်းဆွဲကြကုန်လျက်ခန္တရာမြမနာတယောမင်းတဖြည်းတဲ့ရှင်ဘုံနာတဖြည်းတဲ့အစရှိသောပုဂ္ဂိုလ်တို့သည်အကန္တဝါလာရှိကြကုန်၍ဘုရားဗုဒ္ဓဘုရားရှင်၏ကဟံအဘေဘာနိဘဂဝါဗုဒ္ဓသောပန်သခင်ဘဂဝါဘုရားရှင်၏ကဟံအဘေဘာနိဒေဝတယောနတ်ထေနဖြစ်တော်မူသောဘုရားရှင်၏ကဟံအဘေဘာနိနရတဘောလူတို့တွင်အနာဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားရှင်၏ကဟံအဘေဘာနိကဟံအဘေမာဘာနိပရိဒတိဟောယောက်ျားရှင်၏မြတ်ဖြစ်တော်မူသောဘုရားရှင်၏ကဟံအဘေမာဘာနိဣတိဤသောဘဂဝန္တံဘုရားသောပါသည်ဖြင့်ဘုရားရှင်ကိုပရိယေသင်တိချဖွေ၍နေကြလေကုန်၏ဒီပါရမီတော်တို့ရဲ့သွန်ဟုံကြောင့်ပေါ့ကံကြီးကအကျိုးပေးပွင့်ရအခါခွင့်ကတင်လာပြီနောက်ဆုံးကလည်းဖြစ်ပြီဖြစ်တော့ဘာဖြစ်လဲထိုးထိုးဒေသထိုးထိုးအယတ်ဌာနတွေကနေပြီးတော့သွန်နေအဖျော်ယမကာရီယင်းနေအဝတ်တွေပန်းနနာရီနနာပြောင်းတွေလဲဆွဲပြီးတော့မင်းတစ်ထည့်တည်းပြုံနာတစ်ထည့်တည်းအစရှိတဲ့ပုံကိုယ်လေးလာကြတယ်လာပြီးတဲ့အခါမြတ်စွာဘုရားဗေမာလည်းဖျက်ဘုန်းတော်ကြောင့်ပါတင်ဖျက်ခြင်းဘယ်နေရာမှရှိပါသလဲဖျက်နတ်ထည့်နဲ့ဖြစ်တော်မူသောဘုရားရှင်ဘယ်နေရာမှရှိပါသလဲဖျက်နရာတဘလူတို့တဲ့အတဆုံးအမြတ်ဆုံးဖြစ်နေတဲ့ဘုရားရှင်ဘယ်မှာရှိပါသလဲယောက်ျားရှင်တို့ညာဖြစ်တော်မူသောဘုရားရှင်ဘယ်မှာရှိပါလက်ဆက်နေတဲ့ဒီလိုမေးကြတယ်ဘုရားရှင်ကိုလက်ကြည့်တော့ရှားဖွေနေကြတယ်သကတံတတိဟိပိပိစီအာရိတဝဩဃတအလဘမနာတမန္တကဟုဒ္ဓပမနာမိ
ສະກະດາດຸລິນະສະກະດາດຸລະອະຫິສະດິຂານິເສວະອະນຸໂພດັນຕິສະອັນດະກະວິນອັນຈັງກະວິນດະຍະມະນາດິໂຍຫິຍາສະກະດາຕະຕິຫິມິເລອະຍາດຸພິດໍແລະປິສີປິສີເລບາດໍບໍອະໄຣດະວະເຕຊົງຈະກົນຍະອໍກະນາຫຼຸດັນໂພຍັງອະຄະອະຄະກໍອະລະບະມານະມຍະຫິຍະກົນດິພິເວະມະມະດາວະຈິນປັດຈາຄະລິດໍອະຍະເສນະ ໄນ ကောင်းတာပမာဏမီတကောင်းမြတ်အတိုင်းတာပမာဏရှိတော့အရတော်တိုင်အောင်လည်းပဲသက္ကတာဒုရိနာလဲဝင်ဖြင့်သက္ကတာဒုရန်လဲဝင်ကိုအဝဆာအဟိစ္စသိတိရာရွေးတိတ်ခံဤစေဝဒီလည်းဒီနေ့အကြောင်းကိုအနုကိုတန်းဤစအစဉ်တည်းဇိုင်လိုက်ပါရွေးလည်းဒီကြလေးကိုဤမြတ်စွာဘုရားဘယ်နည်းကြွကြပါလဲနော်လူကြီးလုံးလုံးဘုရားရှင်ကိုရှာဖွေပြီးတော့လဲရာနဲ့ချင်းပြီးတော့ဘုရားရှင်လူဖို့အတွက်ပြည်စည်းတွေသင်လာကြ မင်းကြီးကမှလူဖို့ရအခါခွင့်မရဘူးဆိုလို့ရှင်ဘုရားရှင်နောက်တော့ကနေဝန်ကျင်ပတ်ချက်ရက်စင်းနဲ့ပြည်နေအောင်လိုက်ကြတယ်တကောကမနမြချိနေတဲ့ပြိတ္တတူကြီးပြည်စီတွေလဲလည်းအပြည့်ပြင်းပြီးတော့လိုက်ကြတယ်လဲတကြီးရဝန်နဲ့လဲတကြီးဝန်နဲ့ဟာချိကြပြီးတော့ကြီးနေတယ်နောက်ကနေအစင်းစိုက်ရက်စင်းနေကြတယ်အဲဒီလိုလိုက်လာတဲ့အချိန်ခါကျတော့ဘာဖြစ်လဲယထာဘဂဝါတော်အေဟံဘိက္ခုသံဃာတာပိဘုရားရှင်
လိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲဒီနာဂောပန္နသမယေနဘဂဝါတကတောဟောတိဘုရားတော်မဏိတောပုသိတောအပ္ပစီတောနာသီသီဝရပိဏပါဒတိနာတနာကိလနာပိစီအပိသပရိခာရဏံသိက္ခုတံကောမိခောတကတောဟောတိဘုရားတော်မဏိတောပုသိတောအပ္ပစီတောနာသီသီဝရပိဏပါဒတိနာတနာကိလနာပိစီအပိသပရိခာရဏံသီသီဇပရိခာရဏံဒီနာဂောပန္နသမယေနထိုအခါ၌ကဘဂဝါဘုံတော်ချုပ်မတကင်းဖျားခြင်းတိတကတောအယုန်လေးပြုခံရတိဘုရားတော်အလေးစားခံရတိမာနိတော်အမြတ်ဥခံရသည်ပုသိတော်အပုသောခံရသည်အပ္ပစီတော်အပ္ပဒခံရသည်ဇိဝရပိဏပါဒတိနာတနာကိလနာပိစီယပိစီယပရိခာရဏံသင်္ဂန်စွန်ကြောင့်စေဒုနာဤအကြောင်းတော်ဘဖြစ်သောပစ္စည်းလေးပါစေပစ္စည်းပရိခာရတော်ကိုလာဘိယလိစီသည်ဟောသည်ဖြစ်၏မေကုတံဃောပိယဟံသံဃာတိလည်းဖြင့်သကတောအယုဒေပြုခံရသည်ဘုရားတော်အလေးစားခံရသည်မာနိတော်အမြတ်ဥခံရသည်ဥသိတောအပုသောခံရသည်အပ္ပစီတောအပ္ပဒခံရသည်ဇိရာပိညာပါဒတိနာတနာကိလနာပိစ္ဆာပိသေသပရိခာရဏံသင်္ဂန်းဆွမ်းကြောင့်စေသူ၌အကြောင်းတော်ပဖြစ်သောစိတ်ပစ္စည်းပရိခာရတို့ကိုလာပြီးရလေးရှိသည်ဟောတိဖြစ်၏ဘုရားရှင်မသာဒီပစ္စည်းလေးပါပေါ်များသည်မဟုတ်ဘူးယန္တံကမှလည်းပေါ်နေတယ်ဘုရားရှင်သာလေအယုဒင်းပြုခံရတာအလေးစားခံရတာအမြတ်တို့ခံရတာအပုသောခံရတာမဟုတ်ဘူးယဟန်သံဃာရိရဲ့အယုဒင်းခံရတယ်အလေးစားခံရတယ်အမြတ်တို့ခံရတယ်အပုသောခံရတယ်သံဃာကြောင့်ဒီခေါ်တဲ့ပစ္စည်းလေးပါအတုံးအဆောင်ပရိခရာတိကအလွန်ရရတဲ့သဘောရှိနေတယ်နော်ယာဝတ္ထခောသုံးဒဣတရဟိသံဃောဝကနောဝလောကိဥပ္ပန္နနာဟံသုံးဒအញ្ញံဧကသံဃာမိသံမနုပတ္တမိအေဝလာဘေကယတေကပတ္တယတိယထရိဝါယံသုံးဒဘေခုသံဃောနောက်သုံးဒတစ်ခုပြန်ဟောထားသေးရနော်ရှင်းသာသုံးဒယခုကမသံဃာရောဖြစ်ပေါ်လာပြီးဖြစ်တဲ့ဂိင်္ဂနာနဲ့ဖြစ်ပေါ်လာပြီးဖြစ်တယ်ဒါပေမဲ့ငါပြန်ရှင်ရဲ့ဒီသံဃာလိုငါပြန်ရှင်ရဲ့ဂိင်္ဂနာလိုတခြားတခြားသံဃာတွေတခြားတခြားဂိင်္ဂနာတွေမှာလတ်လပတ်အချွေရန်ပြိဿအချမ်းရန်အကြောကြောတွေမှာအထွတ်ထိပ်ရောက်သွားတဲ့ယဟန်သံဃာဆိုတာငါပြန်မမြင်ပါဘူးဘုရားရှင်ရဲ့သံဃာတော်တွေမှာကြီးကြီးကြီးတဲ့ယဟန်တော်ဒီမှာတည်းလာဘက်ကရတဲ့ကပတ်တဲ့အထွတ်ထိပ်ဖြစ်တဲ့လတ်လပတ်အထွတ်ထိပ်ဖြစ်တဲ့အချွေရန်ပြိဿအထွတ်ထိပ်ဖြစ်တဲ့အကြောစောဆိုတဲ့ဒီဂုံကြီးရရှိပါတယ်အဲ့ဒီလိုလက်လာပါရိကတိတ်ပေါ်လာပြီ။ကုံတရင်းတွေကလည်းတိတ်ကြောကြလာပြီနော်။သွားရန်ဘဂဝန္တောသတ္တံကတ္တဆဥပ္ပန္နောလဘတခါရောဧကတောဟုတ်တော်ဝါ။ဝိနမဟာနတိနာဥဒ္ဒကဝိယအပ္ပမယောဟောတိ။ဘဂဝန္တောဘုန်းတော်ချုပ်ဘဂဝန္တောသဘုန်းတော်ချုပ်ပါတခင်ဖြာရှင်၎င်းသံဃတ္တဆသံဃရောအာလကော။ဘဂဝန္တောသဘုန်းတော်ချုပ်ပါတခင်ဖြာရှင်အာလကောသံဃတ္တဆသံဃရောအာလကော။ဥပ္ပန္နောဖြစ်ပေါ်၍လာသောသောယံလဘတက္ကရာထိုလလဘအဘုသောတက္ကရာတရားတိကဧကတောဟုတ်တဝတ္တပေါင်းဤဖြင့်ဒွိနမဟာနေလီနံမြည်ကြီးနှစ်စင်းတို့ဤဥဒကဝိယရေကဲ့သို့အပမေယောအတိုင်းအတပမာနာဖြစ်သည့်ဟောသည်ဖြစ်ခဲ့လေပြီယဟန်သံဃာတို့ရဲ့ဘုံကံဘုရားရှင်ရဲ့ဘုံကံကြောင့်ဖြစ်ပေါ်လာတဲ့လဘဘုသောတက္ကရာတရားတိမြည်ကြီးနှစ်စင်းပြန်ပြီးပြည့်စင်လာတဲ့ရေတွေကိုချင်းတွဲကြည့်မယ်ဆိုရင်ချင်းတွဲလို့မရနိုင်တယ်လို့အလွန်အလွန်များပြားလာပြီအထတ္တရဟောကတောစင်သည့်မဟာလဘတက္ကရောအတိတဗုဒ္ဓံနမိဧဝရူပောဟောတိအနာဂတံနမိဧဝရူပောဘုဒ္ဓတိဂိဏုဘဝေကိုအဟာရပရိခာကိဏတတိတမစိညေနတမနာကတာမိဇ္ဇတာနိသန္တရကဟောတဝအဟာရပရိဘောတိတောတကွန်တိနတကွန်တိတိ
အဲ့ဒါဒုက္ခနဲ့တဒ္ဒလုနာတို့ရဲ့ရဟောကတော့ရှင်ရရတော့ရှင်ကတော့မူလေရှင်သောတတ္ထလုနာတို့ရဲ့ရှားတို့ကိတ္တမှုတော်ပြရှင်ဒီစိန်တေတိညာတိစေကုတော်မူခဲ့လေပြီတချင်းဖျားရှင်ကရှင်ရရကိုတပါးတိဒီတမဘဝင်စားတဲ့ရှင်ကမြင်နေထိုင်ပြီးတဲ့အခါတမဘမှာအချက်စဉ်းစားကြည့်ရဲ့ဘယ်လိုလဲ မဟာလာဘတက္ကရောအတိတဗုဒ္ဓနာမိဧဝရူပဟောတိအတိတဗုဒ္ဓနာမိအတိလွန်လည်ပြီးသောအချိန်ကာကလကဝင်ထွန်းတော်မူခဲ့ကြကုန်သောဖျားရှင်တို့အားလည်းဧဝရူပဤသောသဘောရှိသောမဟာလာဘတက္ကရောကြီးစွာသောလက်မှုသောတက္ကရတရားသည့်ဟောတိသင်္ချာဖြစ်တော်မူခဲ့လေပြီအနာဂတနာမိနောက်အနာဂတ်၌ဝင်ထွန်းတော်မူလတံဖြစ်ကြကုန်သော